ทีนี้อาทิตย์อาทิตย์วิกฤตอาวิกฤตพิศลิมอยู่เนาะจะมาสวนด้วยไปบ้างไหมเช่นอำมาชินเลยจะมาอุปยุปยิบจับอ่ะแล้วอาทิตย์พิศลิ present condition present condition เนาะชินี่ใครมาเล่นเงี้ยจะสู้บ้างมาแล้วจูบไปได้ยังไงเนาะสกรีนแชร์ไปบ่เนาะโอเคครับสกรีนแชร์ไปบ่เนาะขนาดนี้เนาะเหรอเมียไปล่ะเมียไปล่ะดิแล้วเซมเมียได้อูติเชโอเคป่ะเมียได้บ่อูติยาล่ะเช่ตะมี้ลงนี่เนี่ยบลูพี่ลงไม่ย่าได้ไม่ได้มาเลยลงจิไล่ไม่ย่าเองเปลี่ยนเปียวไปเนาะมัตนาแชร์ไปแม่เนาะไม่ย่าแกรู้สิโอเคป่ะได้มาแชร์ไปดูมาเลยค่ะเนี่ยวีล่ะอเมียได้ป่ะเนี่ยได้เช่โอเคขนาดนี้บลูพี่ได้ลงป่ะยังกูพูดสิมายามากูพูดยาวีล่ะโอ้โหสกัดขึ้นบีดาบ้าโอเคเออโอเคใช่ไหมโอเคตรงนี้เนาะสิบเป็นเนาะเชลลูบาลูไม่ยากเลยสิบเป็นเนาะมียาดีเนาะโอ้แล้วไม่มีแล้วไม่ยูดีมาเชสกินไปเลยบ้าลูจีบ้าเนาะโอเคยูดีจ้ะเชลลูจีบ้าเนาะยาเดียวลำดิเนี่ยละยาบียาบียาบ้าแต่เดี๋ยวต้องเจอสูตรดีเด็ดเท่าไหร่เชื่อสี่เนี่ยละเช่นใช่เช่นยาบีแล้ว condition ว่าเช่นช้าสี่เด็กใครมาจูดียาเด็กว่าทั้งบ้านอยู่เจนตัวบ่นะ present condition the condition is state at the moment or its presence related by supporting the condition state which had also arisen at the moment is known as present condition condition is state that your subject กระทำบุกเนาะตัวอะไรชินีเด้ตัว at the moment or its present ตัวชินีใครมา relates by supporting the condition state object เนาะกระทำการงูตัว support ลงไหมโจทย์เดียวถ้าเป็นผิวเนี่ยเนาะ which had also arisen at the moment อะไรใครมาเดบยายเนี่ยตัวชิจาร์เนี่ย is known as present condition แต่อาทิตย์เสียตัวโบเดียลีบ้าแล้วอาทิตย์เสียเราเช่นเดียร์มีอะไรบ้างเนาะแล้วอาทิตย์กูมีเสียแล้วเสียเรามูลประธานเสียรอยเนี่ยอาทิตย์เนาะอาทิตย์โกมิโอโมกุเสียรอยยารอปาลีรอได้เจอเลยสุลุเชียงหางุยาบาร์เลยทำไมอาทิตย์พิเศษโกมิโอชิบาร์เลยแล้วก็เอาโนมาอารามนาปุริจัตติทิเนาะอารามนามิโอเรมาเว้นพิเศษแต่ฮาจัตติทิอัตุรกว่าเล็บพิเศษเนี่ยมันตุ้งชีเด็กใครมามีเล็บมีเด็กแต่ฮาจัตติบอกอัตุรกว่าเล็บพิเศษมีเล็บมีเด็กเนาะอีนัมเบอร์2วัตถุปุริสาตัตติดาปุริสาดาမျိုးတွေမှာဝတ္ထုအနေနဲ့ရှိတဲ့အခိုင်မှာအကျိုးပြုတယ်တခါပစ္ဆာသာတ္တိအနောက်ကနေစိတ်ကအရှိယရုပ်ကိုကျွန်တော်တို့ထောက်ပံ့တယ်တခါနံပါတ်5ရုပ်အာဟာရတ္တိညာရုပ်အာဟာရကသဘောတရားဩဇာဒီဩဇာကသူရှိတဲ့အခိုင်မှာပြန်ပြီးတော့ဟိုဒီခန္ဓာကိုယ်ကြီးကိုကျေးဇူးပြုတာပေါ့နော်သူဒီဩဇာမဖြစ်မချင်းတာရှိတော့အခိုက်မှာကျေးဇူးပြုတယ်တခါရူပဇီဝိတိန်တရိယတ္ထိဒါကတော့ယုတ်ဇီဝိတိန်တွေယုတ်ဇီဝိတိန်တွေကတော့ရှိတဲ့အခိုက်မှာအကျိုးပြုနေတယ်သူမရှိရင်ကျွန်တော်တို့ယုတ်ကြီးကဇီဝိတပြတ်သွားပြီနော်ယုတ်ပြတ်သွားပြီဆိုတော့ကျွန်တော်တို့သိဆုံးသွားပြီလို့ပြောတာပါနံပါတ်9သဟဇာပုရိဇာတ္ထိမိတ်တကတ်သဟဇာတပုရိဇာတတ္ထိမိတ်တကဆိုအနောက်က9 3မျိုးသည်မိတ်တက3မျိုးပါ
เราดีจะมาลูกกุฏิลาเต็งมาชีเร่ไม่แต่กาตาฮาปูเร่ปิสาฮาปิสาเองสูบิโรมาดูเข้ากันเลยมาดูยาไปเลยเนาะเออ there are 7 types of present condition these are as follows a object renascent present number b cognizant present number c base renascent present number d postnascent present number e physical nutriment present number f physical life faculty present it is mixed three mix number g miscognizant present prenascent present number h mixed postnascent nutriment present and miss postnascent faculty present and aramana puresa tatthi la ba bi pisi ne pisyupan pisi di ajo taya ajang taya di pisyupan and pisi di pisyupan neiphana yo atharata ha bi no patara yo di jamaro ahara yo di gosha yo di ba ba de and neiphana yo 18 pa no pisyupan ma be ajo pe de no and kama sai satu pinya ta ajo taya diဒိဗ္ဗစကုဒိဗ္ဗသောတာအဘိညာအပြိုင်အားဖြင့်အာရမဏပုရိသတာအထိအဝိကတ Object prenascent present conditioning state present 18 produce matter လငင်းမှာပဲဖြစ်နေတယ် at the moment เนาะချက်ချင်းဒီခိုက်တဲ့ခဏဆိုရခိုက်တဲ့ moment ဆိုတာဒီညမှာကျွန်မခဏခဏလေးတွင်းမှာဖြစ်တဲ့ condition state mundane consciousness เนาะကာမစိတ်เนาะကာမစိတ်စတုပညာတတ်တော့54 mundane consciousness divine eye ကျမတို့ဒိဗ္ဗစကု divine ear ဒိဗ္ဗသောတာ knowledge of supernormal power ဘိညာကိုပြောတယ်เนาะ a common conditional relations are object prenascent present and non disappear တယ်ကျမတို့အာရမဏ object ပုရိဇာတာအဲပုရိဇာတာက prenascent တခါ present အထိနော်အဝိကတာ non disappear အဲအထိပစ္စည်းအကြောင်းလေးကိုလည်းနည်းနည်းပြောပါမယ်အထိရဲ့သဘောတရားလေးတွေကိုလည်းပြောချင်ပါတယ်သူကရှိသည်ဖြစ်၍ကျေစုပြုတယ်ဘယ်လိုရှိပြီးကျေစုပြုလဲဟိမဝိနာတောင်တန်းကသူ့ရဲ့မှီပြီးဖြစ်တယ်နော်သစ်ပင်ရေမြေတို့ပြောင်းပွားစေတယ်ပေါ့နော်အဲ့တော့မူလပဋ္ဌာန်းဆရာတော်ကြီးရဲ့ဤရတာ6မျိုးပါမိုးကုတ်ဆရာတော်ကြီးကတော့ကျမတို့5ခုပေါ့နော်ပါဠိတော်တိုင်းပေါ့နော်ပါဠိတော်ထဲမှာအပြာပြာမှာအပြာကတနဲ့အပြာကတမှာနော်သဟဇာတာပုရိဇာတာပစ္ဆာဇာတာအဟာရံအိန္ဒြိယံဆိုပြီးတော့ဟောထားတယ်နော်အဲ့တော့မိုးကုတ်ဆရာတော်ကြီးရဲ့ရှင်းနည်းနဲ့ကျမရှင်းပေးပါမယ်ဆရာတော်ဦးဝိမလပေါ့နော်အဲ့တော့သဇာတတ္ထိကြတော့ကျမတို့သဇာတာ3မျိုးနဲ့တူတယ်ပုရိဇာတာကြတော့ပုရိဇာတာနှမျိုးနဲ့တူတယ်ပေါ့เนาะအဲ့တော့ဝိထုပုရိဇာတတိကျမတို့ဝိထုယုတ်အဖြစ်နဲ့ကျမတို့ရှိပြီးတော့အရှိကနေဖြစ်တင်တယ်ပေါ့เนาะအဲ့တော့ဝိပုနိပေါ့เนาะဝိထာရမဏပုရိဇာနေယုတ်တာအဲ့ဒါနဲ့တူတယ်နံပါတ်3ကတခါကျမတို့ဝိထာရမဏပုရိဇာတမှလည်းအာရမဏပုရိဇာတမျိုးတွေဝင်တယ်ပစ္ဆာသာတတိကတော့ကျမတို့ပစ္ဆာသာတနဲ့အတူတူပဲအာဟာရတတိမှကျတော့ယုတ်အာဟာရကိုပြောချင်တာအိန္ဒြိယတိဣန္ဒြိယတိနော်ရူပဇီဝိဣန္ဒြိယတတိအဲ့လားပြောချင်တာအတူခောက်ကိုဣန္ဒြိယတိလို့ခေါ်တယ်အဲ့တော့ရူပဇီဝိဣန္ဒြိယနဲ့တူတယ်ဒါမိုင်းခိုင်းစရာတော့ကြီးပေါ့နော်အဲ့တော့ရှိတယ်ဆိုတဲ့စကားကမရှိတဲ့ဝိထုပစ္စည်းကိုရှိပါသလားလို့မေးတာ ਨੇ အတူတူပဲဥပမာငကောကမရှိဘူးအကြောင်းတရားတွေတိုက်ဆိုင်လို့ရှိရင်နော်အဲ့တော့သင်္ခါရဓမ္မတွေဟာကျွန်မတို့ဖြစ်တယ်ပြည့်တယ်ဒါတိရတာเนาะသင်္ခါရဓမ္မတွေဒီသင်္ခါရဓမ္မတွေကထွက်ပေါ်လာတဲ့နေရာဌာနတွေမှာမိမိတို့ရဲ့တတ္တိဗျာပါကရှိသလောက်အလုံးလုံးတာဒါအဋ္ဌိပစ္စည်းရဲ့သဘာဝเนาะအဲ့တော့အကြောင်းတိုက်ဆိုင်လို့ရှိရင်သင်္ခါရဓမ္မတွေသင်္ခါရဓမ္မဆိုတဲ့ကျွန်မတို့အိိဆာမမြဲဘူးဆိုတာယူဆရမယ်เนาะအဲ့တော့အကြောင်းတိုက်ဆိုင်လို့ရှိရင်ပေါ်ထွက်လာတဲ့နေရာဌာနမှာမိမိတို့ရဲ့တတ္တိဗျာပါရရှိသလောက်အလုံးလုံးတာဒါအဋ္ဌိရဲ့သဘောအဲ့တော့ဒါအဋ္ဌိတတ္တိပဲနော်သင်္ခါရတတ္တိတွေကမိမိတတ္တိရှိသလောက်အလုံးလုံးတဲ့တရားဥပမာမိချစ်ဆန်နဲ့မိချစ်အိမ်နော်ပို့တိုက်လိုက်လို့ရှိရင်မိကလင်းတယ်အဲ့တော့မိချစ်ဆန်ထဲမှာမိရှိသလားမရှိဘူးမိချစ်အိမ်ထဲမှာမိရှိသလားမရှိဘူးဒါမဲ့ပုတ်တိုက်လိုက်တဲ့အတွက်အကြောင်းကျိုးတွေဖြစ်လာပြီးအကြောင်းနဲ့အကျိုးတခါတည်းเนาะအဲ့တော့တတ္တိကအဲ့ချိန်မှာသူ့ရဲ့တတ္တိဗျာပါဒ
นาะตติยะตุยะตะภาวะยาภาระอลุลุดาอะห่านี่ป่อถั่วละเออปิสุบันกาละมาป่อละเตนคาระธรรมดิกาละอาภิมะต้องตัดอัดเตนคาระธรรมดิอยู่รอจมารุมะหอวุเนาะเออปิสุบันละ4မျိုးရှိတယ်เนาะขณะปิสุบันเออขณะปิสุบันน่ะอกุสกาပြောในเฉยมายกกูไปจี้ๆนางกูไปจี้ๆขณะขณะเงยเลดิเนาะเออขณะเงยเลดิด้วยมาอายุปุราขณะปิสุบันโหขอเรอัฏฐปิสุบันสู่ราจมารุปฏิตติยะนี่ပြီးတော့ปฏิตันติเฉิงญาณนี่สุติฐิสุตุเยอุบัติเฉิงฐิยောက်แต่ฐิเนาะชื่ออ่ะผิดแค่ได้อกုံลงโหจมารุดาอัฏฐปิสุบันโหขอเรตะคาตันตติตันตติก็တော့วิธีตะคู่ด้วยมาอายุปุราดีตันตติตมยะตมยะတော့จมารุอาหารรู้บ่าวเนี่ยฉายมาบิวาญูซ้าตောက်แต่กาลมาซาฤโอษากาเจญเนติตันผิดตาသာအာဟာရရဲ့တတ္တိကိုကျမတို့ဒီထဲကိုဝင်သွားပြီเนาะအဲ့တော့အဋ္ဌိပစ္စည်းတိအညမဉ္ဇန်တိအခဏိเนาะအညမဉ္ဇန်တိအခဏိအညမဉ္ဇသဘောလဲဆောင်နေအညမဉ္ဇသဘောလဲဆောင်နေတစ်ချိန်တည်းမှာပဲဖြစ်တယ်ခဏပစ္စုပန်မှာပဲကျမတို့ယူလို့ရတယ်ခုနပစ္စုပန်၄မျိုးမှာခဏငယ်တွင်းမှာပဲဖြစ်တယ်ခဏပစ္စုပန်အတွင်းမှာပဲအဋ္ဌိကိုယူလို့ရပါတယ်အဋ္ဌာမရဘူးတန်တတိတို့ကျမတို့မရဘူးတမယကတော့အာဟာရငယ်ရတယ်အဲ့တော့နန္ဓမတွေကိုကြည့်မယ်ဆိုလို့ရှိရင်နန္ဓမဆိုတာစိတ်စေတသိက်အဲစိတ်စေတသိက်ပဲဒါနန္ဓမတွေဒီမှာနိဗ္ဗာန်လည်းပါတယ်เนาะအဲ့တော့နိဗ္ဗာန်ကိုလည်းပြောရပါမှာအဲ့တော့နန္ဓမတွေဟာဥပခိုက်ထိအခိုက်အဲ့လိုအခိုက်ဒီမှာကျေစုပြုတယ်ဟုတ်ပြီနော်ကျမတို့ခဏငယ်၃ညတခုရှိတယ်နော်ကျမဒါသိညိုပိုင်းမှာခဏနာပြောခဲ့ဥပတ်ထိပင်ဥပတ်အခိုက်နဲ့ထိခိုက်မှာကျေစုပြုတာအဲ့တော့အဲ့ဒီအခိုက်ကလေးတွေကသူကသဟဇာတတ္ထိမှာဆိုလို့ရှိရယ်ဥပတ်အခိုက်မှာဇနက်ကတတ္တိနဲ့ကျေစုပြုတယ်ဟုတ်ပြီနော်ဇနက်ကတတ္တိနဲ့ကျေစုပြုတယ်ပရိသေစပြီးတော့နေပြီဆိုရက်သဟဇာတတ္ထိကဝင်ပြီအဲ့တော့ဒီအချိန်မှရှိတဲ့ယုံနဲ့နံနဲ့ကျေစုပြုသွားတာစီသံတူဦးတူဦးမှီပြီးတော့တခါကျေစုပြုသွားတာသာသာတဲ့ဘောကမှီတာလည်းပါတယ်နော်အဲ့တော့ဇနက်ကတတိရတယ်ထိအခိုက်မှဥပထံဘကကြီးထွားလာလားဟုတ်ပြီနော်ဆက်ပြီးတော့ဖွင့်ဖြိုးဖို့ဟုတ်ပြီနော်အဲ့တော့ဒါသာသာတတိမှကျမတို့နင်းဖြစ်တယ်အဲ့တော့ကြံတဲ့ခိုက်တွေကကျတော့ပုရိဇာတာရူပဇီဝီတိန်တရိယာတို့ကျတော့ကျမတို့ထိအခိုက်ပဲယူလို့ရတယ်နော်ယုတ်ဒါနန္ဒမလေးပြီးရင်ရုပ်ကိုသွားပါမယ်ရုပ်ကြတော့မြင်တယ်ဟုတ်ပြီနော်မြင်တယ်ဆိုလို့ရှိရင်ကျမတို့မျက်စိကိုဖွင့်လိုက်ပြီဆိုလို့ရှိရင်ကျမတို့ဖွင့်ဖွင့်ချင်းမြင်သလားတအားကြီးမမြင်ဘူးနော်အဲ့တော့ဒါပေမဲ့ကျမတို့ဒီချိန်မှကျမတို့ထိခိုက်မှပဲကျေစုပြုတာလေးကိုပြောချင်တာနော်အဲ့တော့ဖွင့်လို့တဲ့ပထမဇောနာမခန္ဓာကြတော့ကျမတို့စိတ်ကစပြီးတော့ဖြစ်ပြီအဋ္ဌိပစ္စည်းနဲ့ကျေစုပြုပြီးဖွင့်လို့တဲ့စေတသိက်ပစ္စည်းနော်အဲ့တော့စေတသိက်ကနံဆိုလို့ရှိရင်ပစ္စုပန်မှာယုတ်တခါဖွင့်လို့တော့စေတသိက်လို့ပြောတယ်နော်ပစ္စည်းပုံမှန်မှာစိတ်နဲ့ယုတ်ကပစ္စုပန်ဖြစ်သွားတယ်အဲ့တော့ပစ္စည်းနဲ့ပစ္စုပန်တစ်ပြိုင်နဲ့တွင်မှာကျေစုပြုနေတာနော်ဒီလိုမျိုးအဲ့တော့နိဗ္ဗာန်ကြတော့ကျမတို့အဋ္ဌိပစ္စည်းမှာခဏပစ္စုပန်ထဲမှာပဲမသွင်းရအောင်နော်မသွင်းရအောင်ကာလအားဖြင့်လည်းကျမတို့ဘယ်ကာလမှမသွင်းလို့မရဘူးဒါကြောင့်မလို့အဋ္ဌိမှာကျမတို့မဟောဘူးเนาะနိဗ္ဗာန်။ဒါဆိုတော့နိဗ္ဗာန်ရဲ့သဘောကိုကျမပြီးမှပဲတသက်ကလေးပြောမယ်เนาะအဲ့တော့ကုသိုလ်စတဲ့เนาะတရားတွေကိုလည်းယူလို့ရလဲမရှိရာကနေရှိပြီးတော့ကျေစုပြုတာဒါအဋ္ဌိတ္တိ။အတိတ်တုန်းကမရှိဘူး။ပစ္စုပန်မှာရှိတယ်။နောက်ကျမတို့အနာဂတ်ကိုငဲ့ပြီးဟောတယ်ပေါ့ရှင်။ဥပမာဒီနေ့ထမင်းစားရမယ်ဆိုလို့ရှိရင်ကျမတို့နောက်တနေ့လည်းထမင်းစားရမှာပဲလို့တွေးထားတယ်မှတ်လား။အဲ့လိုပေါ့နော်ဒီနေ့ကသူကအကောင်နောက်တနေ့သိမယ်ဆိုတာမသိအဲ့အဲ့ဒါမျိုးတွေမျိုးကျမတို့မဟုတ်ဘူးနော်ဒီနေ့လည်းစားရတယ်နောက်တနေ့လည်းထမင်းတော့စားရမှာပဲဆိုတာပုံမှန်တွေးပြီးသားဩဒီနေ့12နာရီစားမယ်နောက်နေ့လည်းဒီချိန်စားမယ်ညနေ9နာရီစားမယ်နောက်တနေ့ညအဲ့လိုပဲပုံမှန်တွေးနေတာမဖြစ်သေးလားဆိုတော့မဖြစ်သေးပေါ့နော်အဲ့တော့အနာဂတ်ဓမ္မတွေကကျမတို့ပြစ်ဆုတ်ပံခဏတည်းမှာဝင်နေတယ်ဒါမျိုးပေါ့နော်ဒါအဋ္ဌိရဲ့သဘောတရားနိဗ္ဗာန်ကကြတော့ယခင်ကလည်းရှိတယ်ယခုလည်းရှိတယ်နောင်လည်းရှိနေတဲ့နေဆဆိုတာမြဲသောတရားပေါ့နော်အဲ့တော့သူ့မှာဥပ္ပတ္တိပင်မရှိဘူးအဋ္ဌိမှာဥပ္ပတ္တိပင်ရှိနေတယ်ဟုတ်ပြီနော်ဒါအဋ္ဌိရဲ့သဘောတခါသဟဇာတသဟဇာတကတော့အတုတော်ဘဝဖြစ်ပြီးတော့ကျွန်တော်တို့ကျေစုပြုတယ်
รูปาสีวิตินทรียาจารเราจะมาดูอตุพิเดยุกะเจสุปิวเลยเนาะอตุพิเดยุกุดีชีวิตยุกชีวิตเลิกะเจสุปิวเลยยุก28บามาดียุกชีวิตยุกเนาะจันเนี่ยจะมาดูมหาบุตรยุกดีช่วยในยุกดีจะมาดูเนาะอุบาทายุกตัวมีเรื่องอุบาทานั่นเส้นเนี่ยโตมามาจะมาดูเดบัตเพลย์ไลน์ลูกชิ้นช่วยนั่นเส้นโตมาดีจะมาดูยิ่งยุกปะโจดีอาพี่ว่าเลยยุกอาหารมาสูรุษีเลยจะมาดูโอซากะอาหารยุกมาพิษเต็มยะไม่ชอบกูสั่งงานนี่เลยแต่บอกว่าน่าจะอาทิตย์สี่เอ๋แต่บอกได้อะไรบ้างเนาะอารามอารามนับปุริจัตติปิสีดีจะมาดูปิสีปิสุปันนิทารัตะเนาะปิสุปันนิพันนายุทารัตะปิสุปันนิกามาสิสตุปิญญาตาเดียบาสกุเดียบาโตตะเป็นยังจะมาดูเจสุปิวเลยอารามนับปุริจัตติอวิกตะอาภิญจะมาดูอภิญชีเลยอารามตาหาจัตติตาหาจัตติจาวยุนาสิพิณิจิพิตีตาจัตานิปิสีปิสุปันตูเลยเนาะปิสีปิสุปันจะมาดูตาจัตานิจมารู้ดูเลยไอ้รอปิสีดีอารมณ์ส่งน้องปวิธีปริตรีนามะขันนาลีวะเนาะไอ้รออารมณ์ส่งน้องปวิธีปริตรีจมารู้เช่นเช่นอะไรก้าวเช่นเช่นนามะขันนาสิกะซายุปฏิตานิการบซายุอะไรก้าวเช่นเช่นอะไรก้าวอุปาทายุอะไรก้าวธรรมหาบุตรลีวะเนาะเด็กขับปิสวกาลาปริตรีนามะขันนาฮาริยาวุฒุเช่นเช่นไอ้รออารมณ์ส่งน้องปวิธีปริตรีนามะขันนาลีวะเนาะดูดิเช่นเช่นไอ้รอไอ้เช่นมาสิเลยปริตรีเฉยมาชี้เช่นเช่นจะมาลุสิกดีนามะขันนาสิกดะจายุดิเฉยมาพิจารณาจะมาลุนะคะปริตันติกัมปะจายุอาละกาดิเฉยมาสิกดะจายุกัมปะจายุดิจะมาลุโจจีสุปิวเลยแต่แม้จะมาลุปฐมะตรงพิจารณาอ่อกัมปะจายุก็อ่อจะมาลุสิกดะยุตะอุเนี่ยตะอุหมี่ด้วยพี่รอหมี่พี่รอพิจารณาด้วยจะมาลุปิสีปิสุปันไถ่เดมหาบุพ4บาแลตุอัจฉิญญ์โหละละกาหอบิเนาะตุอัจฉิญญ์ဆိုတော့ปัทวิเตโซอาบောฉิญฉิญอุปาทายุตุหมิ่นနေတဲ့ยุค24บาเนาะจင်จွင်းยุคပြီးဟိုละกาအဲ့တော့ပြင်စောကာရပရိသတိနာမခန္ဓာဟာဝတယဝတ္ထုတဲ့ပြင်စောကာရပရိသတိဟာတယဝတ္ထုဒီကျမတို့စိတ်ကောစေတသိက်အဲစေတသိက်ပြောကျမတို့ဝတ္ထုဝတ္ထုยุคကလေးဟုတ်ပြီเนาะအဲ့တော့อัจฉิญญ์ကျမတို့เจซุပြုတယ်အဲ့တော့အပြိုင်အားဖြင့်သာဇာတာနေတယအထီအဝိကဒပစ္စည်းအားဖြင့်ကျေစုပြုတယ်အဲ့တော့ကိုနေဆန်ပရီနေဆန်ကိုနေဆန်ပရီနေဆန်ကွန်ဒီရှင်ကိုနေဆန်ကိုနေဆန်ပရီနေဆန် at the moment အဲ့ဒီခိုက်တက်မှာ mind and matter root to happen together arise တခုလေနော် happen together arise ဖြစ်လာတယ်အဲ့တော့ conditioning state subjective state all mental all four mental aggregate during lifeat the moment of conception ปฐมဆုံးကျွန်မတို့ဖြစ်တယ်ကျွန်မတို့စိတ်ကလေးနဲ့ four mental aggregate အဲ့တော့ one another mental aggregate ချင်းချင်း၎င်းချင်းချင်းနာမည်ခန္ဓာ mind produce matter and river karma produce matter ကျွန်မတို့စိတ်တစားယုတ်ပฏิတန်ဒီကံပစားယုတ်တယ်တခါ four great primaries ပထဝီဒေဇောအာဘောဝါယော not great primaries လို့ခေါ်ပါလေယုတ်မဟာဘူတယုတ်ကြီး one another and24 derived matter ဒါဆရာကြီးရဲ့စာရီလေးကပြန်ထည့်ပြီးထားလာเนาะအဲ့တော့ one another ချင်းချင်းအလကောင် 24 derived matter ဥပါဒယုတ်24ခုအလကောင်သူတို့ချင်းချင်းလဲကျမတို့ပြန်ပြီးကျေစုပြုတယ်ဒါကြောင့်ယုတ်ကြီးတွေလည်းရက်တည်နိုင်တယ်เนาะ 4 rebirth matter aggregates and habits in the 5 aggregate plane အဲ့တော့နာမခန္ဓာပဝတိပြိတ္တိနာမခန္ဓာ4ပါ5 aggregate planes ပြင်စုပါခါမှာเนาะ one another ချင်းချင်းအလကောင်အဲ့တော့ common conditional relation ကကိုနေဆန် dependent present and non disappear တဲ့အဲ့တော့ဝိတ္ထုပုရိဇာတတိအဲ့တော့ပြင်စောကာရပုံမှာပဝိတ္ထိခါမှာတတဝိညာဏစိတ်ဟုခေါ်အပ်သောဉာဏ်တရားတို့မဖြစ်မီရှေးရဖြစ်နေ၍ထိအခိုက်ထင်ရှားရှိပြီးနောက်မဖြစ်သောစိတ်စေတသိက်တို့ဤမြာယုတ်ဖြစ်သည်ဝိတ္ထုပုရိဇာတတိပြေဇောကာရဘုံမှာပဝိထိအခါပဝိထိခါဆိုတော့ကျွန်တော်တို့အထိရဲ့သဘောရဒီပြိဿုပ်ပံခဏလေးကိုပြောပါတယ်တတဝိညာဏစိတ်ဟုခေါ်အပ်သောနံတရားတို့မဖြစ်မီနံတရားလည်းမဖြစ်သေးဘူးရှေးရဖြစ်နေတယ်ဒါယုတ်ကြီးကိုပဲပြောတာเนาะထိခိုက်ထင်ရှားရှိပြီးနောက်မဖြစ်သောစိတ်စေတသိက်တို့ဤမြာယုတ်
อะแล้วบาดีเลยจมารุเจซูมาได้ฮล่ะสักขุวิถุโนเนาะตอดาวิถุโนปอเนาะดิวิถุเนี่ยจมารุเมียนไส้ผิดพุตัวผิดเนเนชื่อเนเนตะคาจมารุไส้เสตะตะเยหมี่ยายกสรอะเปลี่ยนมาชื่อเรรูปายุงนี่แหละผิดหน่อยเนี่ยปอเนาะอะแล้วสวิถุเนี่ยมาเปลี่ยนค่ะเนาะ When it happens in the five aggregate planes, seven types of consciousness, which had arisen at the six pre-present matter before the present state and the dependent of mental states. When it happened in the five aggregate planes, Pinsawakara Bhoma, Jamaru, Chetome Solution, no? Five aggregate planes, seven types of consciousness, Tata Winyana Dati, which had arisen at the six pre-present matter.At the dependent on mental state. Now, my payment, no, say, say, the day do it. Me, I hope, Pienna, Jamalu, Jesus, beautiful. And a base, prenation, present, which two bullies at that tea, no, which two lay, Pieta, which two Pieta, Jamalu, me, Lule, Yale, the car, Jamalu, present, no, prenation, bullies at that, present, no, Jamalu, at tea.ဟုတ်ပြီဝိထုပုရိဇာတတိအဋ္ဌိကျမတို့ပုရိဇာတနဲ့အဋ္ဌိပေါင်းလိုက်တဲ့အတွက်ပုရိဇာတတိပါဒါပါဠိလည်းသင်လာခဲ့ပြီဆိုတော့ပါဠိသဘောလေးနည်းနည်းသိသွားပြီနော်အဲ့တော့ပစ္စည်းဒီစဝိထုဆိုတဲ့ကျမတို့သိပြီးပြီနော်စကုဝိထုသောတဝိထုဒီယုတ်တွေနော်ခန္ဓာဝိထုဇင်ဝဝိထုကာယဝိထုဟာရယဝိထုဟုတ်ပြီပစ္စယုတ်ပံပစ္စယုတ်ပံမှာပင်သောကာရဘုံ၌ဖြစ်သောအရူပဝိပယ်၄ပါးကျင့်သောတတဝိညာဏတက်အဲ့တော့ပင်သောကာရဘုံမှာပဲဖြစ်နိုင်မယ်ရုပ်ဘောနံဘောလည်းအကျိုးပေးတယ်နာနိုင်ခြင်းလည်းအကျိုးပေးတယ်ရုပ်ရုပ်ချင်းလည်းအကျိုးပေးတယ်เนาะဒါတွေအကုန်လုံးကျမတို့ကောက်လို့ရတယ်အဲ့တော့အရူပဝိပယ်၄ပါးကျင့်သောတတဝိညာဏတက်အရူပဝိပယ်၄ပါးကျတော့ကျမတို့ရုပ်မပါဘူးเนาะရုပ်မပါတဲ့အတွက်အရူပဝိပယ်၄ပါးလုံးကျင့်ရမယ်ဝိထုယုတ်ကကျမတို့ပစ္စယုတ်ပံမှာသွားပြီးတော့အကျိုးပေးတော့မယ်တတ္တဝိညာဏဓာတ်ကမိယာအဖြစ်ဖြစ်သော၎င်းအတုသောဝရကောင်ကျမတို့ဖြစ်တော့မယ်အဲ့တော့ပစ္စည်းပြိုင်နီးဥရိဇာတာနေတယဝိပယုတ်တာအဋ္ဌိအဝိကတအဲ့တော့ conditioning state and conditioned state နော်ပစ္စည်းပစ္စယုတ်က conditioning states are six bases စဝိထုတွေပါအဲ့တော့စဝတ္ထု6 bases ဟာ eye base ear base nose base etc condition state objective state when it happen in the five aggregate planes ဟုတ်ပြီနော်ပစ္စဝကာရ5ဘုံမှာဖြစ်တော့မယ် 7 types of consciousness ဝိညာဏတက်ခုနှစ်ပါးဘာတွေမပါဘူးလဲ excluding 4 ariba resident consciousness 4 ariba resident consciousness not have matter ရုပ်ကိုမရှိဘူးကျုပ်မရှိတဲ့အတွက်ကျွန်မတို့ဒီအရူပဝိပဿနာ၄ပါးကိုကျင့်ထားလေအဲ့တော့ common conditional relation အာပြင်းနေစံ dependent disappearing presence and non disappearing နော်အဲ့တော့ပစ္စသာတတိပစ္စဝကာရဘုံ၌ဖြစ်တယ်ပစ္စသာတရဲ့သဘောတရားကတော့ရှင်းနေကျမတို့အနောက်ကစိတ်ကရှေ့ရရုပ်ကိုကျမတို့ထောက်ပံ့ကူညီမှာဟုတ်ပြီနော်နောက်မှဖြစ်သောပစ္စည်းတရားကရှေ့ရဖြစ်နေသောပစ္စုပန်တရားကိုထောက်ပံ့ကူညီသောပစ္စသာတတည်းနှင့်ပစ္စည်းပစ္စုပန်နှစ်ပါးလုံးထင်ရှားရှိစေဖြစ်ပါလေနဲ့နော်အဲ့တော့ post nation present when it happened in the five aggregate plane form and the aggregates of the succeeding consciousness and relates by supporting the conditioning states and the condition states hello ပစ္စည်းကိုကြည့်အောင်ဟုတ်ပြီနော်ရှေ့ရရုပ်ဘာသာဒီမှာပြန်ပြောထားတဲ့သဘောဟာပစ္စည်းရောပစ္စယုတ်ပံနှစ်ပါးလုံးထင်ရှားရှိစေလို့ပြောထားတယ်ဒါပေမဲ့နောက်ကဖြစ်မဲ့စိတ်ဒါပေမဲ့ရုပ်ကရှေ့ရလည်းရှိနေတယ် तू ကနောက်ကနေလှမ်းပြီးဒီစိတ်ကရှေ့ရဖြစ်တဲ့ယုတ်ကြီးကိုအကျိုးပေးပေမဲ့ဒီယုတ်ကြီးကလည်းဆက်ရှိနေသေးတဲ့အတွက်ကျွန်တော်တို့ပစ္စာကန္တတတိယပစ္စည်းပစ္စုပန်နှစ်ပါးလုံးထင်ရှားရှိစေတာအဋ္ဌိထဲမှာဝင်တဲ့ပစ္စာကန္တကိုပြောချင်တာအဲ့တော့ပစ္စည်းသည်ပင်သောကာရဘုံမှာဖြစ်သောအခါဟုတ်ပြီနော်အရူပဝိပယ်၄ခုကျင်သောပထမဘဝအစရှိသောနောက်ဖြစ်သောနာမခန္ဓာ၄ပါးWhen it happened in the five aggregate planes, Pinswakara Bhoma Phimme, four mental aggregate, Habina, mental aggregate,
not the succeeding consciousness and release by supporting the conditioned state and the conditioned state no ปิสิยปิสิบังอทินชาชีเสอคามาဒီမှာအဲအလပဝိဘက်၄ခုကျင်တော့တာပစ္စည်းပစ္စုပန်မှာဖော်ပြလိမ့်မယ် format အခရိတ်ဆိုမယ်ဒီမှာအကုန်လုံးယူလို့မရဘူး excluding form အရူပရစားတဲ့ဒါလေးတော့ကျမတို့ဖယ်ရလိမ့်မယ်เนาะဒါကတော့ဒီထဲမှာကျမတို့စာထဲမှာအင်္ဂလိပ်လိုမှာကြံခဲ့မှာဆိုလို့ပါအဲ့တော့ပစ္စည်းသည်ပစ္စောကာရဘုံ၌ဖြစ်တော့အရူပဝိဘက်၄ခုကျင်တော့ဒါပစ္စည်းနဲ့ပစ္စုပန်မှာတော့တေချာရှင်းပြီปฐมบวงอสาชีโตนอกผิดโตนามะขันนา4บาหอบิเนาะปฐมบวงอสาชีโตนอกผิดโตนามะขันนา4บาปิสุปันนีปริตติอสาชีโตเชเชโตสိတ်เนอดูอุปัตฤหอบิเนาะปริตติอสาชีโตเชเชโตสိတ်เนอดูอุปัตฤยุคอิถีโตยอกโตเอกสะดุษะติสะสตุสะกายะอะแล้วปริตติไข่มาสိတ်เนยุคกันลิจมอตุดูผิดมาဖြစ်ပေမဲ့နောက်ကစိတ်ကရှေ့ရရုပ်ကလေးကိုလှမ်းပြီးကျေးဇူးပြုတယ်ရုပ်ရထီတို့ရောက်တဲ့ခါမှာကျမတို့ပထမမှာတော့ကျမတို့ဧကဇပဲစိတ်ကလေးရလीကျမတို့ဧကဇပဲအဲရုပ်ရပထမဆုံးဖြစ်တဲ့ချိန်မှာဧကဇနဲ့တွားပြီးထီအခိုက်မှာသူကလीဒွိဇလေးကဝင်သွားလဲရှင့်အဲရုပ်နဲ့အဲ့ဒါကတော့နော်ဟိုကံပဇာရုပ်ကလေးလောက်ပဲဖြစ်တယ်ထီခိုက်ကြတော့ကျမတို့အဲ့မှာစိတ်ဒဇာရုပ်ဖမ်းထောက်တာနောက်ကနေပြီးစိတ်ဒဇာရုပ်ဖြစ်သွားပြီးဒွိဇပြီးတော့နောက်တစ်ခါပြက်သွားပြီပြက်သွားပြီနောက်ဥပ္ပတိပြီအခိုင်မှတိဇာစတုဇာအစရှိတဲ့ပြီဝင်သွားတယ်စတုဇာကာယကတော့အာဟာရတွေဘာတွေဝင်သွားပြီဆိုမှကျမတို့စတုဇာကာယဖြစ်တယ်เนาะအဲတော့အပြိုင်အားဖြင့်ပစ္ဆာဇာတာဝေပြုတ်တာအထိအဝိကတာ conditioning states are when it happens in the five aggregate planes ဒီဆိုကာရဘုံမှာ formed the aggregate of the succeeding consciousnessနောက်ကဖြစ်နေတဲ့စိတ်က beginning with the first continent excluding four arupa resulting consciousness ပထမဘဝစရှိသောစိတ်တွေဒါမဲ့ဘာမပါဘူးလေ excluding four arupa resulting consciousness เนาะ arupa ဝိပ္ပစိတ်၄ခုမပါဘူးအဲတော့ conditioned states are one cause two cause three cause four cause matter เนาะ ekasa dvisa tisa stusa that haveArisen at the nascent phase of the preceding consciousness ပြန်ပြီးတော့ရည်မယ်ဆိုလို့ရှိရင် beginning with rebirth consciousness ပရိသေခိုက်မှာ and are in the developing phase เนาะဒါလေးကတော့ကျမတို့ယုတ်ဤထီတို့ရောက်တော့เนาะဧကဇဒွိဇတိဇစတုဇကာယလေးတွေကိုကျမတို့အပေါ်မှာပြန်ပြီးဖွင့်ပေးထားပါတယ်အဲ့တော့ common conditional relation နဲ့ post nascent disappearance present and non disappearancepost nation ဆိုတာသဟာဇာတာเนาะ disappearing ကျမတို့ဝိပယုတ်အထိ present non disappearing အဝိကတကျမတို့၄ခုပြိုင်တယ်တခါယုတ်အဟာရတတိယုတ်အဟာရတတိယာဆိုလို့ရှိရင်ခန္ဓာကိုယ်ကိုဩဇာတတိနဲ့ကျေစုပြုတယ်စားမြို့ဝါလိုက်တဲ့ဟာလေးအကုန်လုံးကကျမတို့အသက်ရှည်ချောင်းဖြစ်သလားဆိုတော့မဖြစ်ဘူးเนาะဆရာတော်ကြီးရှင်ဇနကဘိဝင်သားရဲ့ဟိုနေမှာเนาะဒါတင့်တင့်အောင်ဖြတ်တာအောင်စားမှဩဇာတတိနဲ့ကျေစုပြုတယ်ပေါ့เนาะအစာတောက်ကစားတိုင်းခန္ဓာကိုယ်ကျေစုပြုသလားအသက်ရှည်သလားဆိုတော့မဟုတ်ဘူးเนาะဘာဖြစ်လို့လဲဆိုတော့ဟမ်ဘာမဟုတ်ပါဘူးတတိယသွားတာလေပြောမယ်ဟိုကျမတို့ဆရာဦးဇံဝင်းရဲ့ကာသမလေးကိုထွေးလွင်အကုန်လုံးလဲရင်းနေပြီးမှတ်မိပြီးသိလိုက်မှာပါမရင်းနေတာမသိပါပါเนาะသူဆိုလို့ရှိရင်မဆုံးငယ်ကျမသူ့ကိုတနားလောက်ကထမင်းကျွေးလိုက်ရတယ်သိလားအဲ့နေ့ကဆိုကျမသူ့ကိုအဲကကတိရေချိုဟင်းလေးပေါ့เนาะဆရာကရုံကပြန်လာမှထမင်းစားမယ်ဆိုပြီးတော့သူကမစားတော့ဘာလို့မစားလဲဆိုတော့သူကစားလာခဲ့ပြီတဲ့ဆိုပြီးတော့အဲ့ဒါနဲ့ကိုတင်းလို့ကျွန်မသွားမကြုတ်ခင်စားလိုက်ဆိုသူကမစားဘူးပြန်လာမှစားတော့ဆရာဟင်သူ့ခြံထားတဲ့ဟင်ကိုသူ့ကျွေးလိုက်ရတော်တော်ဟိုနေဟိုနေကောက်ကောက်လေးပေါ့နော်တခြားဟင်တွေလည်းပါတယ်ပေါ့ရှင်အဲ့တော့သူကလေနောက်တစ်နာရီလောက်မှကျွန်မသူ့တို့ထွက်သွားတော့နှစ်နာရီလောက်မှထွက်သွားလဲနောက်နာရီဝဲလောက်နေတော့ဆုံးနေကြကျွန်မအရာအဩတာပဲအော်ဘလို့ဖြစ်ပါလဲဟလာကျွန်မဟိုចောင်းကကျွန်မအောက်ကအငယ်ဆရာမတယောက်နဲ့ပြောမှာအော်လေ
อาซามาซาโลตีดามาหมอกดาเบ้ก้องๆหมอๆซาบีมาตัวตุตันเตียลันก้องมาแล้วตัวก็อะหลุပြောดาบ่เนาะจม้ารู้แหละอั้นอ้อดาบ่เนาะだแม้ผิดตาดิจม้ารู้อ่ะดิอาหารจังบ่ห่อตู้เยนโกอคันชื่อเดโยคะจังบ่เนาะอะรอซาไดชินดลาสรอไม่ชินมูสรอะลิก็เปียวจินนาบาอ้อซาตติเบ้เจซูปิゅနိုင်เนขานากูอ่ะละขันနိုင်เนอเนซามาแลอโจเจซูปิゅเดบ่เนาะอะรอยุคติอ่ะละกันไสอุรุอาหารจังโกกันกะဖြတ်เมไสกะဖြတ်เมอุรุဖြတ်เมอาหารဖြတ်เมบ่เนาะตู้เยนโกရှိเดโยกะอคันกะดีเฉิงมาตู้โกตู้เยหูอ่ะละตะตั้นละก่มนัวลุนูมาบ่เนาะอะรอยุคอาหารตัตติเนสั่นลุจมปัตตะปิပြောมิดาบาရှင်အဲ့တော့ယုတ်အာဟာရတတိနော်ယုတ်အာဟာရဒီခန္ဓာကိုယ်အားဩဇာတတိဖြင့်ကျေစုပြုတယ်အဲ့တော့မိမိနဲ့ကလတ်တူယုတ်ဒီအခြားကလတ်စီအလုံးရှိယုတ်များကိုယုတ်အာဟာရတတိဖြင့်ထောက်ပံ့ခိုင်ခန့်အောင်ပြုတယ်အဲ့တော့သူ့ရဲ့သဘောဒီကလတ်တူကလတ်တူကလတ်ပြားဆိုတာနော်တချို့သုံးနာလေးတွေတွေ့ခဲ့လိမ့်မယ်နော်ရှေ့မှာကလတ်တူတယ်ဆိုတာစိတ်တစဟလားကလတ်စီဟလားကံပဇာကလစီကိုစီစိတ်တဇာကလစီဟလားအာရဇာကလစီဥရဇာကလစီလေးစီဓာရေးမြကလတ်တူဆိုရင်အဲ့ဒါပြောတာပဲကလတ်ပြားဆိုတာကွဲပြားတဲ့ကလတ်တွေဒီကြောင့်ကလတ်တူကလတ်ပြားဆိုတာဒီမှာကြုံလုံးပြောလိုက်ပါလေဆိုတော့အခြားကလတ်စီတွေကြတော့ကလတ်ပြားဖြစ်သွားပြီနော်အခြားကလတ်စီများကိုရှိတဲ့ရုပ်တွေကိုသူကအာဟာရတတ္တိဖြင့်ထောက်ပံ့ခိုင်ခိုင်အောင်ပြုတယ်ဒီဩဇာပဲပြုတာပေါ့နော်အဲ့တော့ material nutrient present ယုတ်အဟာရတတိ material အဟာရ literally means something that keeps us growing and certain kinds of nutrition have food we eat နော်သူ့ရဲ့သဘောဟာနော်ကျေစုပြုလေ keeps us growing and certain kinds of nutrition ဩဇာဖြစ်နေနော်ဩဇာဖြစ်နေသွားတယ် keep up staying ပြီးတော့ growing သွားနိုင်ငယ်အသက်ရှည်အောင်ပေါ့နော် have food we eat ကျမတို့စားမှစာမှာကျမတို့ဒီစားတောက်ကိုရမှာ it provides sane and different material groups it provides sane and different material groups ခုနကလတ်တူနဲ့ကလတ်ပြားကိုပြောတာဟုတ်ပြီနော် sane and different material group excreting nutritive enzyme in the same material group အဲ့တော့ဘာတွေပါလဲမပါဘူးလေ nutritive enzyme နဲ့ same material group เนาะကြံတဲ့ကျမတို့ကလတ်ပြားတွေမှာပါရှိတဲ့ဟာတွေကိုကျမတို့ထောက်ပံ့ခိုင်စေတတ်တဲ့တတိနဲ့ကျေစုပြုတယ်အဲ့တော့ပစ္စည်းသည်စတုသမုဋ္ဌာနိကဩဇာဟုတ်ပြီနော်စတုသမုဋ္ဌာနိကဩဇာပစ္စုပန်ယာကလတ္တုဩဇာကျင်သောနော်ကလတ္တုကလတ်ပြားဖြစ်သောစတုသမုဋ္ဌာနိကယုတ်ဟုတ်ပြီနော်အဲ့တော့ဩဇာကနေပြီးတော့ဘာကိုတွားပြီးတော့ကျေစုပြုမလဲကလတ္တုကလတ်ပြားဖြစ်တဲ့စတုသမုဋ္ဌာနိကယုတ်လေးပါးသောအကြောင်းကံရှိတဲ့ယုတ်တွေကိုကျွန်မတို့ကျေစုပြုပါတယ်အဲ့တော့ပြိုင်နာသည်อารามนะอัตถิอาหารอัตถิอวิกตะเนาะอาหารตัตถิဆိုတော့อาหารอัตถิเนี่ยอวิกตะဖြစ်နေကျေစုပြုတယ်အဲ့တော့ in english conditioning states four cause nutritive enzyme four cause nutritive enzyme condition state objective state there are four cause matter that are in the same and different material group no focus no le chang le ba chang phit de yut de excluding nutritive enzyme in the same material group glat to glat pya le jama jesu pyu de common conditional relation na nutrient present and non disappearing ahara athi avigata pisi a phin jesu pyu ba le ado rupa jivi taindriya tatthi rupa jivi တိန်တယ်ရူပဇီဝိအိန္ဒရိယတတ္ထိအဲ့တော့ရူပဇီဝိတိန်နော်ရူပတိန်ရူပဇီဝိတိန်ညာနေရာတကွာဖြစ်ဖက်အတုတကွာဖြစ်ဖက်ကလတ်တူကံပဇယုတ်များအားထိအခိုင်နိုင်ဆောက်ရှောက်မှုကျေစုပြုနိုင်တယ်ကျမတို့ယုတ်တွေတွေ့တော့ဟုတ်ပြီနော်အဲ့တော့သက္ခုဒတကကလတ်ဟလာတောတာဒတကကလတ်နော်ကလတ်တူတွေပဲပြောမယ်နော်အဲ့တော့ယုတ်ဇီဝိတိန်တွေလေးဟာအဋ္ဌိပစ္စည်းအဖြစ်နဲ့ကလတ်တူဖြီအခိုက်မှာရှိတော့စောင်းလျှောက်တာအဲ့လိုလေးပဲသူကရှိတော့မှစောင်းလျှောက်တယ်เนาะအဲ့တော့ဒါတွေကဥပတိပင်ရှိနေတယ်เนาะအဲ့တော့သူရှိတော့မှစောင်းလျှောက်နိုင်ပါတယ်အဲ့တော့
ดีกลาซีตะคู่จิ่มเลยโซลูชั่นตะคู่เวนมูนาปะมั้ยเนาะสักคู่ธัตตกะกลาโซลูชั่นสักคู่อบางชีวิตะอบางอาวินิโบกายุ10ปาหอบิเนาะโตตะโซละสักคู่ปังโตตะชีวิตะอบางอาวินิโบกายุ10ปาขานะไซวากายะหะเรยะไอ้หลุตัวละไอ้มาบาลีบาลียุคชีวิตะนี้ดิปาวะตู้เยกลัดตู่หอบิเนาะดากัมปะซายุคกันจอกผิดเตยุคซีโกซีဟုတ်ပြီနော်အိတ်ထိန်တွေတို့ပူရိသိန်တွေတို့ပါပါသွားပြီနော်ခါတရားဝိထုပေါ့အဲ့ဒီရုပ်တွေကိုထိအခိုက်မှာစောင့်ရှောက်မှုပြုနိုင်တယ် Material vitality faculty present material vitality faculty present condition maintain စောင့်ရှောက်တာတခါထိန်ထိန်ဟိုနင်းဖြစ်ပြီးထားလာနော် in the life of karma produce matter ကံပစားရုပ်တွေကိုနော် and makes ပြုလုပ်ပေးတယ်ဘယ်လိုပြုလဲကျေးဇူးပြုနေတာ is arisen in continuous succession continuous ကိုယ်တော့ကြပြိုင်တဲ့ဆက်သေးဖြစ်အောင်လို့တခါလဲရှင်းတန်းနေအောင်လို့ကျမတို့စောင့်ရှောက်တဲ့သဘောเนาะအဲ့တော့ပစ္စည်းသည်ရုပ်ဇီဝိတိန်တွေပစ္စယုတ်ပန်နီးရုပ်ဇီဝိတိန်တွေကျင်တော့ကလတ်တူကံပစာယုတ်ကိုကူဟုတ်ပြီကံပစာယုတ်ကိုကူရှိတယ်เนาะစိတ်တစား6ခုအဲ့ဒီကံပစာယုတ်ကိုကူကိုသူကကျမတို့ကလတ်တူကိုစက္ခုမှာဆိုလို့ရှိရင်ရုပ်ဇီဝိတိန်များစက္ခုအပေါင်းအဝိနိဘောဂဥရှိပါစောင့်ရှောက်ထားတယ်အလုံးမျိုးလေးပေါ့နော်အဲတော့ conditioning state material vitality ရုပ်ဇီဝိတိန်တွေဟုတ်ပြီ condition state ဒါအကျိုးပြစ္ဆုတ်ပန်နီး nine types of karma produce matter in the same material groups excluding material vitality faculty ပုံမပါဘဲနဲ့ကျွင်းတဲ့ကိုယ်ကိုပြောတယ်နော် for example I karma produce matter is I and Jivita plus N eight inspirable matter. จำมาอังกฤษลูกโยนันเนาะอ่ะการมา produce ว่ามีสักคู่จำมาลูกยกเลยสักคู่ยกเลยลูกโยนี่เลยอ่ะเรา excluding material vitality depends on other same material groups. แต่ชายยกเลยดิ other matter at the in the same material group. Group ตะคู่เดิมมาเลยชื่อစက္ခုနဲ့အဝိနိဘောဂယုတ်ရှစ်ပါးကိုဒီကျေစုပြုတယ်အဲ့တော့ common conditional relation နဲ့ faculty present နဲ့ non disappear ရတယ်သူကဣန္ဒြိเนาะဣန္ဒြိယမျိုးထဲမှာဝင်တဲ့အတွက်ဣန္ဒြိယပါလေပြီးရင်အဋ္ဌိနဲ့အဝိကတเนาะအဲ့နာရှိတော့တော့အဲ့တော့ဏ္ဌိပစ္စည်းဏ္ဌိပစ္စည်းဒီအဋ္ဌိကျမတို့ကိုမျိုးလုံးပြီးတဲ့ချိန်မှာဏ္ဌိနောက်စိတ်ဖြစ်ခွင့်ရ၍ရှေ့စိတ်ဤချုပ်ခြင်းမရှိခြင်းဖြင့်ကျေစုပြုပါသည်เนาะနောက်စိတ်ဖြစ်ခွင့်ရ၍ရှေ့စိတ်ဤချုပ်ခြင်းမရှိခြင်းဖြင့်ကျေစုပြုပါသည် if subsequent state is appear preceding states is ceasing absent in this case เนาะကျွန်မတို့သူ့ရဲ့အကျိုးတရားကတော့ appears preceding states เนาะနောက်စိတ်ဖြစ်ခွင့်ရရမယ်ဘာလို့လဲ is is an absent in this case เนาะဒီခိုက်မှာကျမတို့ရှေ့စိတ်ကချုပ်သွားလာလို့ပြောချင်တာအဲ့တော့ပစ္စည်းနဲ့ပစ္စယုတ်ပန်လေးကြည့်ရအောင်ပစ္စည်းသည်ယဟန္တာတို့သုတိကျင်တော့ဟောယဟန္တာတို့သုတိကျင်လို့ရှိရင်တော့နောက်မှာဘာစိတ်မှမဖြစ်တော့ဘူးစိတ်တွေကိုပဲပြောနေပြီเนาะယဟန္တာတို့သုတိကျင်တော့အလုံးစုံတော့စိတ်89စိတ်တသိက်52ပဝတိပရိသတ်နေနာမဲခန္ဓာ၄ပါစိတ်တွေကိုပဲပြောတာเนาะပစ္စယုတ်ပန်မှာလဲယဟန္တာတို့သုတိနဲ့တကွာနောက်နောက်တော့နာမခန္ဓာဟုတ်ပြီเนาะပစ္စယုတ်ပန်นี่ယဟန္တာတို့သုတိနဲ့တကွာနောက်နောက်တော့နာမခန္ဓာအကျိုးတရားမှာကြာတော့ကျမတို့ယဟန္တာတို့သုတိစိတ်ပါဖြစ်သွားလဲเนาะပြီးတော့နောက်ဆက်ဖြစ်မိမဲ့နာမခန္ဓာမကြုံမလွတ်သေးတဲ့30ဘုံမှာကျင်လင်ရမဲ့သူတွေကတော့ကျမတို့သုတိပြီးတာနဲ့ဘဝင်အဆက်တော့မှာဟုတ်ပြီเนาะဘယ်လိုဘဝင်လဲကျမတို့နောက်ဘဝရဲ့ပထမဘဝင်စပြီเนาะအဲ့လိုမျိုးပြီးတော့ပြိုင်နာသည်အနန္တရာတမန္တရာအနန္တရူပနဲ့ဏ္ဌိဝိကတเนาะအနန္တရာတမန္တရာအနန္တရူပနဲ့ဏ္ဌိဝိကတအဲ့တော့ तू ကသူ့ရဲ့သဘောကရှေ့မှာပြောခဲ့တယ်เนาะအနန္တရာနဲ့တူတယ်အဲ့တော့ပြိုင်နာ၄ကြည့်ရင်အနန္တရာတမန္တရာအနန္တရူပဏ္ဌိဝိကတအဲ့တော့ conditioning states are
form and the aggregate of preceding consciousness or all 1989 consciousness. And 52 mental factors at the moment of conception during life, not poverty, bravery. How be not conception, moment of conception, tomorrow bravery, and during life poverty. How be not excluding the dead consciousness or arahats. Yahana resubi gentale. Condition states are mental aggregate of succeeding consciousness, including the dead consciousness and arahat. Mental aggregate, name canari. Succeeding consciousness, tomorrow now sweet if you may, now not the name canna, including the dead consciousness, the other hat. Yahana, yet. No, so diva about it. Tomorrow, say the a cold room tomorrow. Do you get a common connection relation proximity, conductivity, sound dependent, absent, and non disappearing. How big proximity, conductivity, another rupa nitayako name, another rupa nitayaka strong dependent mahout the utin. I'm a upa nitayout of your rabbit, not another rupa nitayas or proximity strong dependence of poor mammy, not another rupa when the happy or absent, eh? Natty, we get that disappear. And a natty, ah, machine the pipido, Jesu beauty, machine the pipido, the Jesu beauty that they are. She say that like children, man. Now say go like tomorrow. A queen baby. No, I don't see me. Yeah, yeah. I'm wrong. Jesus beauty. Help you not. I'm wrong. People can know how you. Jesus beautiful. No, I don't need a man. No, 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 Kanago a tear you, Bureau, not the eye by Chowale. That's why Piaro, but I name my Bure chain matter, draggy Chowale. How we not draggy at Chowale, Kanago, Chowabi, the Maro Yonani, Kocho, why Dabby met, Tada Nadi, who thought that the Janney, but not Tada Nadi, who thought that the Janney. A yoke in Nanny, Gomo, Tomato, no, Hone, Gambazayo, de Honene, Chobido, Tomato, that in a dress or any amajo, one and what choked out your genava, this is a book that I'm not a lot of an exception, Gambazayo, say this out in Michiro, Uruzayo, Bejanga, Gabby Metuma, that the Janney, hello, that the Janney, Tomato, that the Jan is what Tadana, how do not Tadana target, Alumu, that the Jammy, dread choked, a queen beta, than Natty at the ball. ဟုတ်ပြီနော်ရှင်ပြည့်စေကားဗုဒ္ဓကျတော့တတ္တိရောဓဋ္ဌိပဲချုပ်ကုန်တာသူကနတ္ထိရဲ့သဘောကလာအခွင့်ပေးတယ်ပေါ့နော်အဲ့တော့ဒီမှာတတ္တဝါရဲ့တန်တန်မှာကျမတို့ကစိတ်တစ်ခုပြီးတစ်ခုဖြစ်တယ်မလားဟုတ်တယ်နော်တတ္တဝါရဲ့တန်တန်မှာစိတ်တွေတစ်ခုပြီးတစ်ခုဖြစ်တယ်အဲ့ဒီစိတ်အစင်နေရာကျမတို့ကတစ်ခုပြီးတစ်ခုဖြစ်နေတော့ဒီအစင်တန်တန်တတိအစင်ကြီးပဲရှိတယ်လို့မှတ်တယ်ဟ
ရှိတာကိုမြင်ရတာပေါ့ဟုတ်လားအဲ့တော့သိတယ်နောက်ဘဝပြန်ဖြစ်တယ်ဒီစိတ်ပြီးနောက်တစ်စိတ်ဆက်ဖြစ်တယ်ဒါကြောင့်အတ္တတွေဇီဝတွေဆွဲကုန်တာဒီတန်တတိအစဉ်ကြီးကိုအစဉ်ကြီးဆက်ဖြစ်နေတယ်ပဲထင်တာဒီနံကလေးချုပ်တာကိုကျွန်တော်တို့မမြင်လိုက်တာเนาะဒါကတော့မြတ်စွာဘုရားတို့ရှင်ပြည့်စုံဗုဒ္ဓတို့ကမြင်တာပေါ့เนาะသူတို့တွေပဲမြင်တယ်အဲ့တော့တန်တတိအစဉ်ဒီဟာကြီးကိုပြတ်စေခြင်းဟာနတ်ထိပစ္စည်းကိုမြတ်စွာဘုရားဟောပါတယ်အဲ့တော့ဒီတန်တတိဃာဏဟုတ်ပြီเนาะဃာဏဆိုတော့ကျွန်မတို့ဒီဟိုဟာရေတွက်တာလေးပေါ့เนาะဒီအစဉ်ကြီးကိုဖုံးလွှမ်းနစ်စေခြင်းဟာအခွင့်ပေးသောအချင်းအရာဖြင့်ကျေစုပြုတာနတ်ထိပစ္စည်းဟုတ်ပြီเนาะနတ်ထိကရှေ့စိတ်တွေချုပ်လို့နောက်စိတ်တွေဖြစ်တယ်ရှေ့စိတ်တွေချုပ်လို့နောက်စိတ်တွေဖြစ်တယ်ရှေ့စိတ်တွေချုပ်လို့နောက်စိတ်ဖြစ်တယ်ဆိုတာကိုမြင်အောင်လို့ဒီတန်တတိဃာဏအစဉ်ကြီးဒါစိတ်တွေရဟောဝါเนาะအနန္တတမန္တရနဲ့ပါတူလားဟလာအဲ့ဒီအစဉ်ဖုံးလွှမ်းနှိမ့်မြုပ်ခြင်းကိုကျွန်မတို့ဟိုဒါကိုမြင်အောင်လို့တရားသဘောအဖြစ်မြင်အောင်လို့ပေါ့เนาะအဲ့တော့ရှင်းစိတ်ကချုပ်ပေးမယ်နောက်စိတ်ကိုအခွင့်ပေးတယ်ဆိုတော့အချင်းအရာကိုမြင်အောင်ဒါမြတ်စွာဘုရားတို့ပဲမြင်နိုင်တဲ့တွေ့ဒီအချင်းအရာဖြင့်နော်ကျွန်တော်တို့မြတ်စွာဘုရားတို့ဟောပါတယ်နော်အဲ့တော့ဝိကတပစ္စည်းကတော့နတ်ထိပစ္စည်းနဲ့အရာကပစ္စည်းပစ္စုပ္ပန်အကုန်တူညီပါတယ်နော်
วิกฤตปิสิยานัตถิปิสิเนี่ยจมารุปิสิปิสิอุปายากปิสิเดกงตูเดอะแล้ว disappearance conditioning and condition state ปิสิปิสิอุปา they are the same as absent condition จมารุนัตถิปิสิเนี่ยกงตูตูเวแล้วนัตถิปิสิอ่ะแล้วจมารุပြောเสียก็တော့เนเนปะปะပဲอยากก็แล้วแต่ได้ไม่ยามาပဲเนาะအဲ့တော့ကင်းသည့်ဖြစ်၍သူကလည်းကျေးဇူးပြုတယ်။ဥပမာနေဝင်လာထွက်တယ်နော်ဝိကဒလာထွက်ဖို့အခွင့်အရေးမပေးတော့လဲကျမတို့လာရောင်ကလေးကတော့ပေါ်လာတယ်ပေါ့ရှင်။နောက်လူကဝင်သွားလို့ရတယ်ပေါ့နော်သဘောတရားကတော့အဲ့တော့နေရာလေးသူကကြံခဲ့တယ်။ဒါပေမဲ့နတ်ထီနဲ့ဝိကဒကတယုတ်တူတယ်လို့လို့နဲ့နော်ကျမတို့အတိတ်ပဲကတော့တီတီလေးလွဲတာပေါ့နော်အဲ့တော့ဝိကဒပစ္စည်းကနတ်ထိပစ္စည်းနဲ့အရာကောက်တွေတူဝေးမဲ့နည်းနည်းလေးလွဲတာပေါ့နတ်ထိပြတော့ကျမတို့ရှေ့စိတ်ကချုပ်နောက်စိတ်ကဖြစ်အခွင့်ပေးတယ်ပစ္စည်းတတ္တိဒါသူ့ရဲ့ပစ္စည်းတတ္တိဝိကဒကြတော့အခွင့်မပေးဘူးအခွင့်မပေးပြင်မဲ့ drug ချုပ်ပြင်မဲ့တတ္တိကြံတယ်ဥပမာပထမဇောတွေချုပ်ရင်ဒုတိယဇောတွေကဖြစ်လာဟုတ်ပြီနော်ပထမဇောချုပ်သွားလို့ဒုတိယဇောကဖြစ်ခွင့်ဆိုတဲ့ဟာသူ့ရဲ့တတ္တိလေးတော့ကြံခဲ့တယ်အဲ့တော့ပစ္စယတတ္တိကကြံခဲ့တယ်ဥပမာကျမတို့ဘယ်လိုလဲဆိုတော့ဆင်းရဲတဲ့သူများအကျိုးဘာမှမဆောင်ခဲ့တဲ့သူတယောက်သေလို့ရှင်သူ့ကြောင့်ဘယ်သူမှမပြောတော့သဘောတရားကနော်ဥပမာချမ်းလဲချမ်းသာတယ်ဒီလူတယောက်ကောင်းနာမွန်နာတွေလည်းလုပ်တယ်သူပေးကမ်းချီးမြှင့်မှုရှိတယ်ပရာဟိတစိတ်ထားရှိတယ်ကုညီတယ်ကာကံမှုဝစီကံမှုမနောကံမှုတွေအဲ့တော့သူကထောက်ပံ့မှုလုံးလာဝရိယနဲ့လုတ်ခဲ့တာလေးရှိတဲ့အတွက်သူသေးလို့ရှိရင်တော်တော်များများကပြောကြတာဆိုကြတာပေါ့နော်။အာဒီလူဟာဒါတွေကောင်းတာလုတ်ခဲ့တယ်။အဆရှိသဖြင့်ပေါ့နော်။ဒါဆင်းရဲသားနဲ့ချမ်းသာတဲ့သူကိုပဲကျွန်မနှိုင်းရှင်ပြလား။ကျွန်မတို့ဥပမာဖုန်းကြီးတွေနဲ့ဆရာတော်ကြီးကတော့နှိုင်းရှင်တာပေါ့လေ။အဲအခုလိုမျိုးပေါ့တကယ်ရှိရဟလားဆရာတော်ရှင်စနကဘီဝင်သားတို့လို့စာရီအများကြီးရေးဖတ်ခဲ့တယ်မှတ်ခဲ့တယ်ဟဟလားမင်းငွန်တိပိတကဆရာတော်ကြီးတို့လို့သူတို့တွေပြန်တော်မူသွားတဲ့ချိန်မှာအကုန်လုံးကအော်သူတို့ရဲ့လှုပ်ခဲတဲ့တတိကိုချီးကျူးတယ်ဟုတ်ပြီနော်ဘာဆိုအများကြီးတို့အတွက်လှုပ်ခဲတယ်မင်းငွန်ဆရာတော်ကြီးဆိုလည်းလှုပ်ခဲတယ်ဘာဆိုသတ္ထတန်ဃာနာတင်ကိုသူအောင်မြင်စွာဆင်နွှဲပြီးတော့မြန်မာပြည်ရဲ့ခုံကိုဆောင်နိုင်ခဲ့တယ်နော်သတ္ထတန်ဃာနဲ့ဆရာတော်ကြီးရဲ့ကျေးဇူးတွေသိရတယ်မြင်ရတယ်မဟာစီဆရာတော်ကြီးရောဟဟလားဒါအမေရောအဖေရောပုစကဆရာတော်ကြီးတွေပေါ့နော်အဲ့တော့တခါဟိုရှင်ဆရာတော်ရှင်စနကပြီးဝင်သားတို့ဆိုလဲစာရီအများကြီးသာသနာအကျိုးအတွက်ထမ်းဆောင်ခဲ့တယ်ပေါ့နော်အခုခင်မှလဲဆရာတော်တွေအများကြီးပဲလုပ်နေတာမြင်တယ်ဒါပေမဲ့ကျမဒီပြန်တော်မူတဲ့ဆရာတော်နှစ်ပါးနဲ့ပဲဥပမာပေးရတာတော့ပို့ထီရောက်တာပေါ့နော်အဲ့တော့ဝိကဒပစ္စည်းရဲ့သဘောကသူကဟိုနင်းပေါ့တတိယတော့ကျမတို့အခွင့်မပေးတော့လဲဟိုဒရကချုပ်ပြီးမယ်သူ့ရဲ့တတိကြံခဲ့တာပေါ့နော်အဲ့တော့ပစ္စယတတိကကြံခဲ့တဲ့အဖြစ်ကကျမတို့ဝိကတနဲ့အတူတူပဲပေါ့နော်အဲ့တော့ disappearance conditioning and condition state these are the same as absent condition နော်ဒါကအဝိကတပစ္စည်းအဝိကတပစ္စည်းဒီအထိပစ္စည်းနဲ့အရာကပစ္စည်းပြည့်စုံပံတူညီတယ်ပစ္စည်းပြည့်စုံပါအကြောင်းနဲ့အကျိုးတူညီပါတယ်အဲ့တော့ non disappearing condition conditioning and condition state these are the same as present condition အဲ့ဒါကတော့ကျမတို့အဝိကတပစ္စည်းအဝိကတပစ္စည်းအနေနဲ့ကျမတို့ပြောရမယ်ဆိုလို့ရှိရင်မိတ္တက3ခုကတော့နောက်ချိန်ရမှာပဲပြောပြပါတော့မယ်နော်အဲ့တော့အဝိကတပစ္စည်းရဲ့သဘောကကြတော့ကျမတို့မကင်းသေးသည့်ဖြစ်၍ကျေစုပြုတာအထီနဲ့တူတယ်ဟုတ်တော့ဟုတ်တယ်တူနေတယ်နော်ပစ္စည်းပစ္စည်းဥပန်းနေအရာကောက်တွေတူနေတယ်တူနေတဲ့အတွက်အဲ့တော့အဝိကတကမဟာသမုဒ္ဒရာထဲမှာငါးတွေဟာနော်ဒီရေကိုမကင်းမဲနဲ့ကျေစုပြုတယ်မကင်းမဲနဲ့ကျေစုပြုတယ်နော်ဘယ်လိုကျေစုပြုလဲသူရှိနေတဲ့အတွက်ငါးတွေဟာပျော့ပျော့ပါပါအသက်ရှင်တန်နေထိုင်လို့ရတယ်မကင်းသောအချင်းကျေစုပြုတဲ့သဘောမချုံမီကျေစုပြုတယ်ပေါ့နော်ထီအခိုက်မှာကျေစုပြုတယ်နောက်သူကြတော့ကျမတို့သတ်ဟိုတရာလေးပဲထူဝတာပေါ့နော်အဲ့တော့အထီနဲ့အဝိကဒတရာလေးထူတယ်ပေါ့ဒါပေမဲ့အထကထာဆရာတွေကကြတော့က
จมารู้ยศวาพยาดีเดตนาโตตะพบโยเรนิยามานะนาชาวลูกาวินิจาเตยะตตวารีอโลปุกลิจาเตยะเนาะปุกโกรีอโลไล่ปีรอจมารู้อัฐิเนอวิกดาณคูควยปีรอฮ้อเกเรปอเนาะเออติกาจอเสียเยอโลยะสุรุษิยอโจผิดเตเตียโกเจซุปิゅเดอาจารย์ธรรมะဟုတ်ပြီနော်အကျိုးဖြစ်စေမဲ့ဓမ္မအကျောင်းဓမ္မကိုအဲအကျိုးဖြစ်စေတဲ့ဓမ္မကိုကျေးဇူးပြုတဲ့အကျောင်းဓမ္မဒီအကျောင်းဓမ္မကမိမိတည်စေခဏမှာဟုတ်ပြီနော်တည်စေခဏမှာတခါလဲကျမတို့တတိနဲ့တကွာကျေးဇူးပြုတာပေါ့နော်ဥပမာကျမတို့စကားဟိုအဋ္ဌိနဲ့အဝိကတလည်းနည်းနည်းလေးတော့ကွာတယ်တိလားအမအဋ္ဌိပစ္စည်းကဥပတ်ရှိတယ်ထီရှိတယ်ဟုတ်ပြီနော်အဋ္ဌိယဥပခိုက်လည်းရှိတယ်ထိခိုက်မှလည်းကျေစုပြုတယ်ဒါကြောင့်မလို့အဋ္ဌိယသဟအစာတ္ထိတွေပါလေဝင်သွားလေပေါ့နော်ဥပခိုက်ရှိတယ်ထိခိုက်ရှိတယ်ထိခိုက်မှလည်းကျိုးစေပြုတယ်ဥပမှလည်းဖြစ်တယ်အဝိကတကြတော့ကျွန်တော်တို့ထိအခိုက်ပဲရှိတယ်ပေါ့နော်အဲ့တော့နည်းနည်းလေးစဉ်းစားကြည့်ရတာပေါ့နော်ဘယ်လိုလဲဆိုတော့ကျွန်တော်တို့စကားပြောတာနဲ့ပဲကျွန်တော်တို့ဥပမာပေးရတော့မှာပဲနော်စကားပြောတာနဲ့ဥပမာပေးရမှာပဲစကားပြောတဲ့ချိန်မှာပထမဆုံးစကားစပြောပြီဆိုလို့ရှိရင်ကျမတို့ကအတန်ထွက်ဖို့မနေစူးစားရတာပေါ့နော်အတန်ထွက်ဖို့မနေစူးစားရတယ်အတန်ထွက်ဖို့မနေစူးစားရတဲ့အတွက်အတန်ကချက်ချင်းထွက်မလာဘူးနောက်မှတဖြည်းဖြည်းပြောင်းပြောင်းနဲ့ကျမတို့အချိန်ရလာတယ်အဲ့လိုမျိုးလေးပေါ့နော်ထီအခိုက်မှတော့ပို့ပြီးတော့ထင်းထင်းရှားရှားနော်ထီခိုက်တာရှိတာဒါအဝိကတပစ္စည်းလေးရတာကျမတို့တည်တည်တိထိုက်တာလေးနည်းနည်းလေးပေါ့เนาะဒါလေးကိုတော့ကျမတို့တူတာတော့တူပါတယ်เนาะနည်းနည်းလေးတွေတော့အကြောင်းကျိုးလေးတွေတော့နည်းနည်းလေးကွာွားတယ်ရှင်เนาะဒါပေမဲ့ဟိုပစ္စည်းပစ္စယုတ်ပန်းနေအရာောက်တွေကတော့တူပါတယ်เนาะအဲ့တော့အတ္တိအဝိကတနဲ့ဆက်လင်းပြီးတော့ကျမတို့ကသိရမှာနိဗ္ဗာန်အဲ့တော့နိဗ္ဗာန်နိဗ္ဗာန်ကတော့ဆရာကြီးလည်းတော်တော်ပြောခဲ့တယ်နိဗ္ဗာန်ကဟာလာဓာတုကြီးရှိတယ်ဆိုတာเนาะအဲ့တော့အဲ့မထအားဖြင့်အမြဲထင်ရှားရှိနေတဲ့သူဒီလောကုတ္တရာအယုံတရားဒီတော့အဋ္ဌိအဝိကတမှာမဝင်ဘူးမဟောဘူးအဋ္ဌိရဲ့သဘောကအကြောင်းတိုက်ဆိုင်မှဖြစ်လာလဲဖြစ်လဲဖြစ်တဲ့အကျိုးတရားနဲ့တူတူနေတဲ့သူပြက်ကိုပြက်ပြက်သွားကြတာเนาะအဲ့တော့ဒီနိဗ္ဗာန်ကြတော့ကျမတို့ကပရမတ္ထတရားအားဖြင့်အမြဲထင်ရှားရှိနေတဲ့လောကုတ္တရာအယုံတရားနိစ္စသူကငိုရဲရှိပြီးသားကြီးเนาะကျမတို့ဒီကဘာပြက်နေလဲနိဗ္ဗာန်သူ့သဘောသူဆောင်ရှိတယ်အဲ့တော့ဒီနိဗ္ဗာန်ကိုကျမတို့ကမဂ္ဂဝီထိ၄ပါးမှရှိတယ်နော်မဂ္ဂဝီထိ၄ပါးဖို့ရိအစရှိသဖြင့်နော်အဲ့ဒီဂောတရပုဝောဒံနော်အဲ့ဒီစိတ်တွေကျမတို့မဂ္ဂဝီထိရှိမှာဂောတရပုလို့ဝောဒံလို့ဖြစ်တယ်ပြီးတော့မက်ဖို့လောကုတ္တရာစိတ်တွေအာယုံပြုကြတယ်အဲ့တော့ဒီနိဗ္ဗာန်ကိုမြင်ပြီးတဲ့အရိယာပုဂ္ဂိုလ်များတဖန်ဆင်ခြင်တော့နော်ပြန်ဆင်ခြင်းတော့ကျမတို့ဖို့အဖြစ်နဲ့ဟုတ်ပြီနော်မနောတွရဝိဇံပစ္စနုနာဇောတွေကလည်းအာယုံပြုတာကိုကျမတို့ပဋ္ဌာန်းအာရမဏပစ္စည်းမှာခေါ်ခဲ့တယ်နော်အရိယနိဗ္ဗာန်ပစ္စဝခန္တိနိဗ္ဗာန်ဂောတရဗုဒ္ဓဝောဒနတ္တမေဂတ္တဖလတ္တအဝိဇ္ဇနာယအာရမဏပစ္စည်းနာပစ္စယောဆိုရှေ့မှာအာရမဏပစ္စည်းမှာကျမတို့ခေါ်ခဲ့တယ်အဲ့တော့ဓမ္မတင်ငဏီယဒုက္ကမာတိကမှာလဲကျမတို့လောကီယဓမ္မဒုက္ကနော်လောကုတ္တရာဓမ္မဒီလောကုတ္တရာဓမ္မဆိုတဲ့တရားရှိတယ်ဆိုတာကျမဓမ္မတင်ငဏီနော်ဗိဓမာရဲ့ဓမ္မတင်ငဏီကျမ်းမှာဒုက္ကမာဟောတယ်အဲ့တော့လောကုတ္တရာတရားအစစ်ဟုတ်ပြီနော်တခါလောကီတရားလောကုတ္တရာလောကီမဟုတ်လောကုတ္တရာမဟုတ်တဲ့တရားတွေလဲ၃မျိုးရှိတယ်နော်ဒါကတော့ကျမတို့ဒါနောက်မှသွားပါမယ်အဲ့တော့လောကီစိတ်တွေကတော့သိတယ်လောကုတ္တရာစိတ်တွေကလောကုတ္တရာစိတ်ရှိခုစေတသိက်36နိဗ္ဗာန်ဟုတ်တယ်နော်ဥပါကျွန်မတို့ဒီကျွန်မတို့32ပုံဥပါဒာနဲ့ခန္ဓာဆိုတော့လောကကိုမှီနေပြီမဲ့ဒီလောကမှာကျွန်မတို့မလိမ့်ကြံဘူးဝရုံမကြာကြီးကကျွန်မတို့ရွှွန်နေကပေါက်လာတယ်ရွှွန်နေကပေါက်လာတယ်ဒါပေမဲ့ဒီရွှွန်နေစင်လာလားမစင်လာဘူးပေကြံမလာဘူးရေပေါ်မှာပဲငါငါဆွန့်ဆွန့်လေးတဲ့ပြီးတော့ပေါက်တယ်အဲ့တော့ဒီဥပါဒာနဲ့ခန္ဓာဆိုတော့မလွတ်ကျွတ်သေးတဲ့ဒီ32ပုံကနေလွန်မြောက်ပြီးတည်နေလို့လောကုတ္တရာတရားတွေညီတယ်။တခါကျမတို့အနာဂံယဟန္တာတွေဝင်စားတဲ့និရောဓတမာဘတ်។និရောဓတမာဘတ်ကြတော့ကျမတို့တမထဝိပဿနာเนาะတခါဝိပဿနာဘာဝနာဒီဘာဝနာနှစ်မျိုးရဲ့အစွမ်းဟန်းနဲ့
ว่าจะรู้สิ่งใดใดที่ชอบเช่นเปลี่ยนเช่นตัวจะรู้ลูกีแล้วมั่งหูลูกอุตระแล้วมั่งหูแต่จำมั่งลูกที่หูนิยอระต่อมาบักกูจำมั่งรู้เนาะแต่ลูกีแล้วมั่งหูลูกอุตระแล้วมั่งหูลูกไม่เนาะอะไรนิยอระต่อมาปฏิหาสุลูเช่นลูกียะท่าเนวะลูกียะนั่นลูกอุตระติสุลูจำมั่งรู้เปลี่ยนแต่เนาะลูกียะจำมั่งลูกอันเนวะอะไรจำมั่งรู้ดารุกชายเนี่ยชาวมาจมารุเนาะที่ที่ติดอยู่จมารุติงเกียร์เลยตามไปวิบยุติติยาริชาเกียร์เลยเนาะถ้าเลี้ยวยังเข้าตาบ้ารอนิโอระตมาบ้าวินซาร์เลยย่านี่เลยสุรตัวปาราจิกามิจิอาบุเซนติละแล้วพระเจ้าสุรตัวโลกีเลมุโลกุตระติยาเลมุหุเป็นเนี่ยติยาปิญญาติลักเบชีพระมัทฐานเลมัสไซโนตัวนิวาโลกียะน่าโลกุตระธรรมะริพิเศษเด้อเนาะนี่เป็นจารโลกุตระโลกุตระพิเศษเด้อด้วยตัวจารกัสสะตัวเสด็จบารุมีด้วยงิ้งเจนแต่เสด็จบารุมีแล้วงิ้งมาบีอนุตยาแล้วไม่ชีโรบุอัลลุมิโอเนาะแล้วดีนี่เป็นโซลูชันจมารุดีคนนี้นี่แหละมาใส่หน้าบุแต่ข้าลูตามารุเนี่ยมีสิเนี่ยมีบุทับลุเนาะจมารุนั่นดีจมารีรักมาจมารุไม่มีอย่างอื่นเนาะไอ้พี่มามีดามาพี่ยามีสิ่งเนี่ยเป็นมีอย่างเขาบอกเนาะตามามีสิ่งเนี่ยมีรู้ไม่อย่างอื่นพี่ยาสักคนเนี่ยเป็นมีรู้อย่างเออเราไม่อย่างแล้วเราอริยาพิเดลุสุลุสิ่งจะมาดูทิ้งทิ้งช้าช้ามีอย่างเลยสิ่งที่ติดติดกันไอ้ยุ่งไหนเนี่ยเขาบอกเนาะแต่ในบ่าวทิ้งทิ้งช้าช้ามีไหนมีมาอยู่ไหนหมดเลยโจซาลุไม่ได้พูดอย่างไปสุลุสิ่งมีเนี่ยตามเนี่ยปุถุชนเนี่ยรอจมารุญีญีไม่สวนไหนมมหากุฏญาณตามไปยงเนี่ยแหละไม่อยากเนาะตัวแล้วจอจมารุปกุฎเนี่ยกิเลสอ่ะอาจีได้กิเลสอ่ะอเปิ่นเป็นชื่อได้อย่างแม่พ่อไม่อยากอูอาจีได้กิเลสอ่ะสออนุตยานี่ก็จมารุไม่เห็นอ่ะอะกูเฉยมาจมารุบลาเฉยตาเฉยตาอนุตยาอนิเนี่ยเก้งดิแต่เฉยไงอาจารย์ไต่สายตัวแล้ววงสุธาปอดแต่ถ้าปอดแต่ปอนเนาะไอ้อนุตยาคนนั้นมีว่าได้อนุตยายังไม่มาฮอเร่เบชิงบาพิเศษสุราลีปาได้ปอนเนาะไอ้เราปุถุชนจ้ารอในบ่าวมีมังมาอยู่ลาสุราจมารุโจซายิงปอนเนาะโตดาปฏิเมเยจมารุอาจารย์เนี่ยจมารุโจเดียเนี่ยจมารุในบ่าวมีง่ายได้ปอนเนาะไอ้เราในมาทั่วขึ้นมาอายุเด็กๆฮะนี่ลูกขออะไรลูกเนาะอริยะมันพิเศษเองก็แต่ระบุขนาดมาในบ้านยามาอยู่ในจังหวะในบ้านนะก็แต่ระบุตาสูพอทากันเลยเอาไปเนาะแล้วอาจารย์เนี่ยมีอาวิสินเจนนะเด็กเลี้ยงน้าปุถุชนเนี่ยนี่ไม่รู้ในบ้านวูมันสาเรอนุมาณตัยดีอาภิชิเลยอารมณ์อยู่บ่เนาะอนุมาณตัยดีสุดาเราจะมาลูกบ่ตุฎาไม่ย่ารู้สิ่งนาไม่ย่ารู้ภาวนาไม่ย่ารู้ญาณนี่เนี่ยตีอ่ะแม่ปอเนาะอะรอตาธนารอเนี่ยจ่มใจพี่รอที่เตียะนี่โจมารู้ตีขึ้นย่าลาพี่สมมุติญาณรู้นิพพานเนี่ยถึงช้าชื่อได้อภิโกสิ้นจริงเนี่ยถ้าจมารู้ตุฎาไม่ย่าปอเนาะกัลยาณปุถุชนนี่เนี่ยจมารู้ตุฎาไม่ย่าปอเนาะดิโลฮ้อเลยนิพพานชื่อได้อาศัยชื่อได้เนาะตะคาโหตุ้มเวลาปัญญาชื่อดิตุ้มีดาปัญญาရှိတယ်ကြတော့ကျမတို့သူတို့ကြတော့ပါရမီဖြည့်တဲ့ဘုရားမှာဟာလာနောက်ပိတ်ဆုံးလောက်ရောက်နေပြီအဲ့တော့နိဗ္ဗာန်တရားထင်ရှားရှိတယ်လို့ကြံစတော့စိတ်နာမရအနုမာနာသိတယ်နော်ဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားရဲ့ပထမဆုံးကျမတို့ဖြစ်ခဲ့တဲ့မင်းသားဘုရားမှာလည်းဒီလိုမျိုးပဲသေတဲ့တရားရှိရင်မသေတဲ့တရားရှိရမယ်အစရှိတဲ့ဖြစ်ပေါ့နော်ကျမတို့ရှင်သာတိပုတ္တရာတို့တရားရှာတယ်ဆိုလို့အဲ့လိုရှာထွက်နေတယ်ကျမတို့စိတ်နာမရအနုမာနသိတိနဲ့မှန်းဆလာပေါ့နော်အဲ့တော့ဒုက္ခရှိရင်ဒုက္ခရှိမယ်တန်တရားရှိရင်တန်တရားမှလွတ်တဲ့ဟာရှိရမယ်အပူရှိရင်အအေးရှိရမယ်ဟလာမီးတွေရှိရင်ဒီမီးတွေငိမ့်တဲ့နိဗ္ဗာန်ထင်ရှားရှိမယ်ဆိုတာကြံစလာပေါ့နော်ဒါစိတ်နာမရနော်တခါဘာဝနာမရภาวนาไม่ยากหรอกตะเก้โกโจษาอัธรถะตองนาวริยะเนี่ยไม่ยากอ่ะแล้วดิขันธ์5บาทุกข์ดีมาตวยตาณีราตมุตริยะดาติสสา4บาหยอกกว่าพี่เนาะอ่ะแล้วดี2บาไม่ရှိดานิโยระดี2บาโหจมารุบาริเนี่ยตวามเนี่ยเมฆินเตยโก10บาดาริโหตีบ่
เนาะเอลอสตุติสสากรรมฐานนี่โจมารุต้องตัดสินเนี่ยหาดิติสสาเนี่ยถิ่นช้าสิพี่รอโจมารุดีเตียดีลั้นเนี่ยตัวละเอลออะหล่าโถิ่นช้าสินจินเนี่ยโจมารุเม็ดติโพฤဖြစ်တဲ့ချိန်မှာภาวนาเมยสาติဖြစ်ပါเนาะภาวนาเมยညာဖြစ်တယ်เอลอโจมารุอติชานิพพานเยလို့မရှိဘူးတခြားဝါဒမှာဟုတ်ပြီเนาะအဲ့တော့ဒီသံမောဟဝိနောတဏိထကထာတို့ဘာလို့မှကျမတို့အယူရှိတဲ့ဒီဟလာအတိအချနိဗ္ဗာန်တရားတွေကိုမရှိဘူးကိလေသာကုန်ခြင်းကနိဗ္ဗာန်လို့ခေါ်တယ်ပေါ့နော်အဲ့တော့ကိလေသာကလည်းတစ်ခါလေကြာတော့လည်းပုံပွယ်နေတဲ့အနုတ္တိအဖြစ်နဲ့ရှိတယ်ဆိုတာကျမတို့သိဖို့ပဲလိုအပ်ပါတယ်အဲ့တော့ကျမတို့နိဗ္ဗာန်နဲ့အရတ္တဖို့နဲ့ဟလာထူလားမထူလားဆိုပြီးတော့ဒါတွေနေတာဟာနော်အရတ္တဖို့ကြတော့ရာဂရာဂခယတဏှာရာဂလीကုံဆုံးနေတဲ့တွေ့ကျွန်မတို့အတူပဲเนาะအဲ့တော့ရာဂစသည်တို့ကုံနဲ့အဆုံးဖြစ်တဲ့တရားတွေဝေဖန်ပြီးယူသလိုအဲ့လိုရာဂခယเนาะအဲ့လိုစသဖြင့်ဟောတဲ့နိဗ္ဗာန်ကိုလည်းရာဂတို့ရဲ့ကုံခြင်းမျှဆိုပြီးတော့เนาะမယူပဲကုံချောင်းတရားအထူးရဲ့ဆိုပြီးတော့ဝေဖန်ပြီးယူအပ်မယ်ဆိုပြီးတော့ကျမတို့စုံဖြတ်ပေးပါတယ်เนาะဒါကျမ်းနေရဲ့ကျမအမှန်မြင်သိရှိတဲ့လောက်ကနေပြီးတော့ကျမပြောတာပဲဖြစ်ပါလေရှင်အဲ့တော့ဒီတရားလေးကကျမတို့မိုးကုတ်ဆရာတော်ကြီးရဲ့ဆရာတော်ဦးဝီမလာရဲ့မူလပဋ္ဌာန်းဆရာတော်ကြီးရဲ့တခါကျမတို့ပညာဝါဒသင်ပေးခဲ့တဲ့ဆရာဆရာမတွေနဲ့တကွပဋ္ဌာန်းကိုစသင်ပေးခဲ့တဲ့ဆရာကြီးတို့ပေါ့เนาะငငယ်ကကျမပစ္စယနိတိတာတွေရွတ်တယ်ရှင်ยุตตาอัตตะ20ลောက်ကလေးอ่ะยุตตายุตเตะဒီခုချိန်นี้ยุตပြီးมาကျမတို့မနစ်လောက်ကစာပြီးတော့ကတ်တွေဖြစ်တော့ကျမဒီ ਆ တွေတွေ့ဆိုပြီးတော့ကျမပညာဝါဒကိုยุตเตะအစအလောကျမတင်တော့တင်တယ်တေချာနှိုင်းနှိုင်းချွတ်ချွတ်တော့မလေးလာမိဘူးဒါပေမဲ့နှစ်ခါသုံးခါပြန်တင်တယ်နှစ်ခါသုံးခါပြန်တင်လဲအကြောင်းတရားလေးอ่ะအများကြီးပဲလေပညာဝါဒอ่ะတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုอ่ะတော်တော်แน่ๆเน้นๆပါကျမလွတ်ခဲ့တဲ့အကွက်တွေမှားခဲ့တဲ့အကွက်တွေရှင်းလဲထောက်ပြပေးပါဘာဖြစ်လို့လဲဆိုတော့ကျမတက်တော်တဲ့တက်တဲ့ပုဂ္ဂိုလ်တွေလဲအခုဒီချိန်မှာရှိနေမှာပါကြံတဲ့သူတွေလဲရှိအောင်မှာပါကျမတို့ကအခုမှပညာဝါဒကိုကျမလဲတေချာနှိုင်းနှိုင်းချွတ်ချွတ်ကျမလေ့လာတဲ့ဆိုပေမဲ့လွတ်ခဲ့တာလဲရှင်းလဲရှိနိုင်ပါလေအလားမျိုးအတွက်ကျမကိုညွန်ပြပြီးတော့ကျမကိုဆုံးမပေးပါလို့ဟောရင်းနဲ့ကျမနော်ဟိုနင်းလောက်ပါလေရှင်ဒီဟာကိုသိမ့်ပါမယ်အဲ့တော့ကျမကိုမေးချင်တာများရှိပါသေးလားရှင်မတော်ရေခဏလာမတော်အမီးရေအနားလောက်ဖွင့်ပေးပါနာစတော့ဗီဒီယိုသွားနှိမ့်နေရဲ့ဗီဒီယိုအဲ့တော့ဓမ္မမိတ်ဆွေများမေးချင်တာများရှိပါသေးလားရှင်စူးစမ်းပြီးဖြေပေးပါမယ်ကျွန်မဘာဆိုတော့အခုသေချာတင်ရတာဆိုတော့ခုတစ်ခေါက်ဖြစ်နေလို့ပါအရင်ခေါက်ကတော့ရှာမေးပွဲအတွက်ပဲတင်ခဲ့ရတာမဟုတ်လို့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဖွင့်ပြီးတော့မေးလို့ရပါတယ်နော်ဆရာမကိုမိုက်လေးတွေဖွင့်ပြီးတော့ပြန်ပါတယ်ရှင်တကယ်ချင်းစီမေးကြပါနော်ဟုတ်ကဲ့ပါခုမေးရအောင်ပါမေးဆရာမတခုမေးပေးရစေခင်ဗျာဆရာမဟုတ်ဟယ်လိုတီချာရှင်ဟယ်လိုဟုတ်ပြောပါကြားပါလေရှင်အခုမေးပါစေအဘပါဟုတ်ကဲ့ပြောပါဟိုကိလေသာချုပ်မှဘဝချုပ်မှဘဝချုပ်မှတို့ကနိဗ္ဗာန်ဆိုတာမြင်မှာမဟုတ်ဘူးလားဆင်မကိလေသာလေကိလေသာဆိုလို့ရှိရင်ကျွန်မအနုတ္တကိလေသာနဲ့ပဲပြောတော့မယ်နော်အနုတ္တကိလေသာ9မျိုးရှိတယ်ဟုတ်ကဲ့အဲဒါအနုတ္တယမအိယာလေးနည်းနည်းရှင်းလိုက်မှာပေါ့နော်ကာပရိမာတိဝိဘဝဝိတ်နော်ကာမနုတ္တယပဋိကနုတ္တယနော်
มานานุตยาเฮฐานุตยาวิสิกิสานุตยาภวะราคานุตยานอกตะคูอ่ะอวิสัยที่คุณน่ะမျိုးရှိတယ်အဲ့တော့ကိလေသာချုပ်မှာဘဝချုပ်မှာဟုတ်လားโอเคကိလေသာချုပ်တိုင်းလည်းဘဝမချုပ်သေးဘူးလေယဟန္တာလေဆိုလို့ရှိရင်ကိလေသာ9ပါးလုံးကိုကျွန်မတို့အကုန်ရှင်းပြီးပြီဒီအနုတ္တကိလေသာเนาะအဲ့တော့ဒီကိလေသာကိုသူတို့ကပုံပေါ်နေနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒါပုဂ္ဂလပညာမှာလည်းဟောခဲ့တယ်ဟုတ်ပြီเนาะသောတာပန်ပယ်တဲ့ကိလေသာရှိတယ်သဒ္ဓါကံပယ်တဲ့ကိလေသာရှိတယ်အနာကံပယ်တဲ့ကိလေသာရှိတယ်ကျန်တဲ့ပုထုဇဉ်တွေကတော့ကိလေသာဒီအနုတ္တဖြစ်ဖြစ်မှာပဲကိုယ်ကထိန်းထားပေမဲ့လည်းအကြောင်းပြတိုက်ဆိုင်ပေါ်ဦးမှာပဲဒါမို့လို့ကိလေသာအကုန်ချုပ်သွားလဲအဲဘဝကမချုပ်သေးဘူးရှင်ဥမာယဟန္တာတွေဆိုကျွန်မတို့ဒီခန္ဓာကြီးရှိသေးတယ်လေယဟန္တာရဲ့ခန္ဓာကိုယ်ကြီးနဲ့ဒီခန္ဓာကြီးကိုအဲဘယ်လိုခေါ်ရမလဲဟိုပုံမှန်နော်ကိုကျွေးမွေးရမယ်ပြုစုရမယ်ဆောက်ရှောက်ရမယ်ဘယ်လိုပြောရမလဲဟိုကျွန်မတို့လိုပေါ့နော်ဟိုတယုတ္တရာမထားဘူးပေါ့အဲ့တော့ယဟန္တာဒီခန္ဓာကိုယ်ကြီးကိုတည်မြဲယုံလေးစားတောက်နေထိုင်ပြီးတော့ကျွန်မတို့အာယုံပြုတယ်မကြခဏနဲ့အာယုံပြုမှာပေါ့ဘာလို့ဆိုဖြိုချမ်းတာရမ်းချမ်းတာဒီကြားထဲမှာညောရတမပတ္တိလည်းဝင်သေးတယ်အကြောင်းမို့ကိလေသာတွေအကုန်ချုပ်တိုင်းဘဝမချုပ်ပါဘူးရှင်အဲ့မဲ့နောက်ဆုံးနောက်ဆုံးဘဝကျွန်တော်မေးတာကကိလေသာချုပ်ပြီးနောက်ဘဝတစ်ခုထပ်မဖြစ်ရင်ဘဝချုပ်သွားတော့မှာနောက်ဆုံးဘဝအဲ့လိုကိလေသာကဟိုနှစ်ခုလောက်ပဲချုပ်တယ်ဥပမာကျွန်မတို့သောတာပန်ဆိုလို့ရှိရင်ဒိဋ္ဌိနဲ့ဝိသိကိစ္စချုပ်တယ်လေဒိဋ္ဌိနဲ့ဝိသိကိစ္စချုပ်ပြီးမှလည်းနောက်ဘဝထပ်ဖြစ်သေးတာပေါ့သောတာပန်ခုနှစ်ဘဝတောင်နေနိုင်သေးတယ်လေยานนาအဆင့်ပေါ့ยานนาဆိုတော့နောက်ဆုံးยานนาအဆင့်ဆိုရင်တော့နောက်ကမရှိတော့ဘူးရှင်ဟုတ်ကဲ့ကျွန်မစာရတစ်ခုဖတ်ဘူးလေเนาะတချို့ဟာကြီးကြတော့လဲဟိုစာရှာတာခက်လို့ပြန်ရှာလို့မတွေ့တော့ဘူးဟုတ်ပါဟိုဥပမာဟိုနင့်လေမြမာလေဟိုနင့်လေဘာလဲဟိုဟိုအနာဂံမြမာတွေနေတာလေအကနိကဘာလို့မှာလို့ဒီဘုံကြီးကမြမာကြီးရယဟန္တာဖြစ်ရင်မြမာဘဝနဲ့မနေတော့ဘူးချုပ်တယ်လို့ကြားတယ်ဟုတ်ကဲ့အဲ့ဒါပုံစံတစ်မျိုးဒါယဟန္တာဖြစ်ပြီဆိုရင်ဒီမြမာရဲ့ခန္ဓာကိုယ်မှာကြာရှည်မတည်နိုင်ဘူးပေါ့နော်အဲ့တော့သူတို့ကချက်ချင်းပြိဋိဘံစံရတယ်ဆိုတာစာတုံးမှာဖတ်ဘူးလေဒါကိုကျွန်မလည်းပြန်ရှာမယ်ပဲဘယ်ထဲမှမသိမတွေ့ဘူးနောက်ပိုင်းတော့လေဟုတ်ကဲ့ဒီမြမာယဟန္တာဖြစ်တယ်ဆိုတဲ့ဟာဒါကြောင့်လူလောကလူဘုံအမျက်ဆုံးလို့ပြောတာပေါ့နော်ยหันวุโลยะได้ตาตนาอ่อช่อกๆโลยะแลดีเมผู่เตียะนี่อ้าทุโลจิ่นจั่นโลရှင်ยะနိုင်တယ်ပေါ့เนาะဟုတ်ကဲ့โอเคအကြောင်းဟိုတစ်ခုနှစ်ခုချုပ်ယုံနဲ့လဲဘဝမချုပ်သေးဘူးပေါ့เนาะยหันน่ะဖြစ်ရင်ချုပ်ပြီဆိုတာတော့သိပြီလေနောက်စိတ်လည်းမဖြစ်တော့ဘူးยหันน่ะတော့สุติပြီးရင်နောက်စိတ်မဖြစ်တော့ဘူးဒါပဋ္ဌာန်းကျမ်းတော်ကြီးရပဲရှင်းပေးတာပါဟုတ်ပါเจซุတင်ပါเจซุတင်ပါเจซุပါဟုတ်ကဲ့ပါโอเคไม่ได้รู้ชื่อโดยเฉยไมค์เล่ผ่นมีเมลุยาได้ရှင่โอเคมีเพียงอาตมาจ้าโอ้ไมค์เล่เปลี่ยนไมค์เปลี่ยนอย่าล่ะมันเปลี่ยนไปได้ว่าอธิเกษียณเนาะที่ด้วยเบ้ฮ้อไปดาบ่เนาะเจ๋มมานิพพานมาบ่เลยเป็นหาเลยอธิปิสิยะอธิปิสิยะอธิปิสิยะอนิจจะဖြစ်တဲ့တရားတွေด้วยฮ้อไปดาบ่ฮ้อดาတော့အပုံပါတယ်လေစိတ်တွေရောစေတသိက်တွေရောရုပ်တွေရောနိဗ္ဗာန်မပါဘူးနိဗ္ဗာန်မပါဟုတ်ကဲ့ကျွန်မတို့ဟိုနင်းကတော့နိဗ္ဗာန်ကတော့ကျွန်မတို့ပစ္စည်းတွေမှာလေပစ္စည်းတွေမှာပဋ္ဌာန်းပစ္စည်းတွေမှာဆိုလို့ရှိရင်ကျွန်မတို့ကဘယ်လိုခေါ်မလဲအကြောင်းနဲ့အကျိုးဆိုလို့ရှိရင်အကျိုးတရားမှလေနိဗ္ဗာန်ကမပါဘူးเนาะအဲ့တော့ပဋ္ဌာန်းဒေသနာမှာဆိုလို့ရှိရင်အကြောင်းတရားနဲ့အကျိုးတရားလေးဖြစ်ရက်ကိုပေါ်ပြတယ်မှတ်လားအဲ့တော့အကြောင်းကပစ္စည်းအကျိုးကပစ္စယုတ်ပန်းဆက်သွယ်နေတာတတ္တိဟုတ်ပြီเนาะအဲ့လိုမျိုးကျွန်မတို့ဟောတယ်ဟောပေမဲ့ကျွန်မတို့ဒီနေရာမှာကျွန်မတို့အဲဟိုနင်းပေါ့အကြောင်းတရားမှလေစိတ်စေတသိက်ယုံနိဗ္ဗာန်ပြည့်ညက်ပါပါလေ။ပြည့်ညက်ပါပါလေ။ဒါဆရာတော်ကြီးဒေါက်တာနန္ဒမာလာရဲ့ဟိုနင်းမှာပါတယ်။စာအုပ်မှာလေ။ဟိုဟိုနင်းမှာပဲ။ဟိုတင်းညို့တင်းညို့စာအုပ်မှာပဲပါတယ်လေ။တင်းညို့စာအုပ်မှာပဲပါလေ။သူကဟိုရှေ့နောက်ပိုင်းနောက်ကျွန်မတို့ဟို
โอ้นี่นี่ฮอร์เมปทามัยบ่เนาะไอ้ปิสิบายนี่ฮอร์เมสรุษิยสิทธิ์เสดตยุคนิพพานเนี่ยปัญญาที่อาจารย์เตียผิดพี่แล้วဒီဘက်มาสิทธิ์เสดตยุคอ่ะอโจเตียจ้ะဒါဆိုนิพพานကိုอายุจมารู้อ่ะอาจารย์ปิゅပြီးတော့조사ล่ะဒါแต่จําไม่รู้โหเสียတော်ฤาดีเตียฤကိုตะคู่เนี่ยตะคู่ตะตัสสีอยู่บาสุပြီးတော့ပြောတယ်လीအဲ့တော့ဓမ္မစัจจาจ้ะတော့จมารู้นิพพานကอโจเตียဖြစ်နေတယ်ตบบอกล่ะเออตมุริยะก็อาจารย์ทุกข์ก็อโจดาลอกิมาถูกป่ะเนาะแต่คราวจมารุแมกิน10ป้าโจ่นต้องในด้วยยาชิแมอโจอ่ะนิพพานဆိုပြီးတော့อโจကိုခေါ်တယ်ဒါကြောင့်မို့တစ်ခုနဲ့တစ်ခုဒီဟိုနင်းမတန်တရားလွတ်ချောင်းတရားလေးကိုအကုန်လုံးဟိုလို့မဟုတ်ဒီလို့မဟုတ်ငင်းလို့မရဘူးပေါ့เนาะဒီပဋ္ဌာန်းတရားမှာကျတော့นิพพานကြီးအကြောင်းတရားဖြစ်သွားတယ်นิพพานကိုအကြောင်းပြုပြီးจมารุလိုချင်နေစူးစားလဲဟုတ်လားအဲ့လိုမျိုးပေါ့နော်နိဗ္ဗာန်ရှိတယ်ဆိုတာလဲကျမတို့ကဒါဟိုဒီသုတ္တမယလေးကျမတို့ဟိုနင်းနေနဲ့သိရတာပေါ့နော်အဲတချို့နီးတွေကြောင့်မိုးကုတ်ဆရာတော်ကြီးရဲ့ဟိုနင်းမှာလဲဥမာလူတယောက်လက်ဖြတ်ခံရတယ်ဒါမဲ့သူဖြတ်ခံမလားမခံဘူးဘာလို့ဟိုလိုအော်ဟစ်နိုင်ခြင်းငိုကြွေးတာကြည့်ပြီးတော့ तू ကသူသိတယ်နားတယ်ဆိုတာ तू သိတယ်တွေ့ तू လုံးဝအထိမခံဘူးအစာရှိတဲ့ဖြစ်ပေါ့နော်အဲတချို့ဟာအဲ့တော့ရှေ့ကပြောတယ်ရတဲ့ तू ကဟုတ်တယ်ဒါကိုကျမတို့ကလက်ခံနေသုတမယအားဖြင့်ပေါ့နော်ဖရာလောင်းတော်တွေကြတော့ကြံစီစူးစားတဲ့အတွက်ဒီတရားကိုသူတို့အရင်ဆုံးတွေ့ခဲ့တာပေါ့အဲ့တော့ဒီမှာကတော့နိဗ္ဗာန်ကတော့အဋ္ဌိပစ္စည်းမှာမဟောပါဘူးအဋ္ဌိရဲ့သဘောကအနိစ္စပဲဖြစ်မယ်ပြက်မယ်ဖြစ်ပြီးပြက်သွားတဲ့တရားတွေဟောလေရုပ်နဲ့နာမ်နဲ့အတူတကွဖြစ်မယ်သဟဇာတမှာဆိုလို့ရှိရင်လေဝိထုပုရိဇာတကြတော့တမျိုးရှေ့ရသူကဖြစ်နေနေတာနောက်ကနေပြီးတော့ကျမတို့ไอ้ไส้เสดตะไตเตียอ่ะผิดတော့มาสาวัตถุฤาฮ้อล่ะฮะอะเดมาสมาโอเคโหนี้จ้ะတော့ปณิสัตตมุบไปจ้ะတော့จมารุตันเตียเลยจ้างมั้ยฮ้อเลยดิอวิสสาเนี่ยตะนาอลนอวิกว่าแล้วชีอ่ะดิอาจารย์เตีย2ป้าด่าอูจมารุเมียนอังลูกฮ้อล่ะด่าโหดิตันเตียลุจ้องเตียฤาเว้ยဟုတ်တယ်มั้ยล่ะปทังจ้ะတော့ยังเจ็บเปลี่ยนในด้วยจมารุทะเพทะเพอกุโลนิพพานนี้อย่างนี้ซะอย่างที่สินทาอยู่ล่ะยังก้าวมาถ้าเลเลขอตอลูกสมัยฮ้อไล่တော့มาอ๋อဟုတ်တာပဲဒီนิพพานมาป่าวเว้ยสุนิพพานก็อเมยရှိနေတဲ့တရားလीนิสสะမြင်နေတာจมารุလူတော်ဝါလေးကိုမရှိတော့ကဘာပြတ်ပါပြီဆိုတော့ तू ก็ရှိနေတာသူ့นิพพานတိုက်ကြီးอ่ะရှိပြီးသားဝင်ဆန်သွားလဲပုံကိုရလဲဝင်ဆန်သွားပြီယုတ်ကောနံကိုချုပ်သွားပြီအေဂျန်ညင်တန်ဤဒုက္ခဆိုရဲလက္ခဏာပဲရှိတော့တယ်ဟာမသိတယ်မဆက်ပါချင်ဟုတ်ကဲ့ပါသမီးဟုတ်ကဲ့ကျေးဇူးတင်ပါတယ်သမီးကိုလည်းဟာဟိုနင်းကြတော့လေဟိုနင်းဥပနိဒေယပစ္စည်းမှကြတော့အပြာကတနဲ့အကုသို့ဖြစ်တာလေးပြောတယ်ဒါ level 1ကမေးဝါလေအဲ့ဒါကြတော့ယုတ်တွေပါလားအပြာကတမှာအဝိပ္ပယကတတွေလည်းပါတယ်ဝိပ္ပနဲ့ကရိယာခန္ဓာတွေလည်းပါတယ်ဒါပါဠိတော်အရာလည်းတွေ့တယ်အဲဒါမဲ့ကျမသိမရှင်းဘူးမရှင်းဘူးဆိုတာဒီလိုသူတို့ယဟနာပုဂ္ဂိုလ်တွေမှာရှေ့မှာရှိတဲ့ဝုတ်ထောတို့မနောတွာရဝိဇန်းတို့လေဒီတရားလေးတွေကပီတိတို့ဘာလို့ဖြစ်နိုင်လဲအဲကျမတို့ကကြတော့ဒီရှိခဲ့တဲ့သင်ခဲ့တဲ့စာရင်းနဲ့ပဲပြန်ပြီးနှိယူသွားမှာပေါ့ဘာလို့ဆိုဒီယဟနာပုဂ္ဂိုလ်တွေကမပြောနဲ့ဟလာဟိုသောတပန်ပုဂ္ဂိုလ်အဆင့်ဆိုတော့၅ပါးတိလာလုံသွားပြီလေဘယ်လိုနည်းနဲ့မှမကျူးလွန်တော့ဘူးလေအဲ့တော့အနာဂံဖြစ်သွားရင်ဒေါသအတိလေသားတို့ဘာတို့ဟလာလောဘတို့ကတိတ်မရှိတော့ဘူးဘဝရာကဘဝကိုတတ်မှတ်တဲ့တဏှာရှိသေးရဟန္တာကြတော့အဲ့ဒါပါမရှိတော့အဲ့လိုပေါ့ဒါမဲ့သူတို့မှဘာဖြစ်နိုင်လဲဒီခန္ဓာကိုယ်ကြီးရှိတဲ့အတွက်ဒုက္ခရှိတယ်ကာယဒုက္ခရှိတယ်လေဒီကာယဒုက္ခကကျွန်တော်တို့ဒါအကုတလဝိဘက်ပဲမှလားအဲ့လိုလိုယူရင်လည်းရတာပေါ့နော်ဒါအပြာကတအနေအကုတကိုဘယ်လိုသွားသလဲဆိုတာလေးကိုဒါကြုံလုံးရှင်းပြတာပေါ့နော်ဘာလို့ဆိုဝိဘက်ခန္ဓာကြီးရှိနေတာဟုတ်အကုတဖြစ်နိုင်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဟာဘာဆိုတော့ပီတိလိုက်ပဲဖြစ်နိုင်မယ်လေဟာသမီးပိတ်သွားတယ်တော့ဟုတ်တာပါလေဆမိုင်းဟုတ်ကဲ့ဟုတ်ကဲ့ပီတိအကုသို့ကြီးကြီးမားမားမရှိတော့ဘူးပေါ့။နောက်အဟိကရိယာလည်းဖြစ်နေတယ်။မနောဒွါရဝဇန်းတို့ပါလို့ ਆ လေ။အဟိကရိယာထဲမှာအဟိကရိယာရဲ့အကျိုးကကြတော့ဟိုနင်းပေါ့အဟိကရိယာကြတော့အလွန်အမြင့်နဲ့တကွာဖြစ်တာမဟုတ်ဘူး။အမြင့်နဲ့တကွာဖြစ်တယ်ဆိုတော့အမြင့်ဆိုတာဟေတုပဲလေ။ထိတ်ချောက်ပါနဲ့ဖြစ်တာမဟုတ်ခိုင်မြဲတဲ့သဘောမရှိဘူးပေါ့။အဲ့တော့ပျောက်ွယ်လွယ်တဲ့
อมิกูไม่ด้วยไหนมูโลไปอยู่ซ่ามาป่ะเนาะตะชาจันนี่เนี่ยแหละหนีไปอยู่ซ่าล่ะก้าวมาเลยไปสรเอาโหโหดีวิเบกดีขันธ์นายี้สิรกายะมาเนาะทุกข์ตหากุกายวิญญาณไตตุมาတော့ဖြစ်ခြင်းလည်းဖြစ်မှာပေါ့ဒီပေါ်မှာနာကျင်တယ်ဒါပေမဲ့ဝေဒနာနောက်ကိုတိတ်လိုက်ခံစားမှုတော့မရှိတော့တဏှာဖြစ်တဲ့အဆင့်ဒီမရှိတော့ဘူးပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါရှင်ကျွန်တော်တော့မေးပါပါမေးစရာတော့မရှိပါဘူးပညာဝါဒကိုသင်ပြီးတော့ကြောင့်မို့ကျေးဇူးတင်ပါတယ်လို့အဲ့ဒါလေးပြောချင်ပါဘူးဦးဆွေမြစ်ပါမေးတဲ့လူများရှိလို့ရှိမိုက်လေးဖွင့်ပြီးမေးပေးပါနော်ဆရာမရှိနေတုံးလေးမိုက်လေးဖွင့်ပြီးမေးနိုင်ကျေးဇူးပါမေးတင်လို့ပါရှင်ကဲ့မေးပါဟုတ်ဟိုဟာလေးဆရာမခဏနေရလေသုဒ္ဓဝါဒဟိုပြောသွားလို့ပါရှင်အဲ့သုဒ္ဓဝါဒပုဂ္ဂိုလ်တွေကလေနိရောဓတမဘက်ကိုဝင်စားလားရှင်သုဒ္ဓဝါဒသုဒ္ဓဝါဒတမဘက်ကကြတော့လေအမိနိရောဓတမဘက်ဝင်စားလိုက်ချိန်မှာစိတ်တွေစေတသိက်တွေချုပ်နေတယ်စိတ်တစားရုပ်ချုပ်နေတယ်သူတို့ကစိတ်ဖြစ်နေနည်းနည်းစဉ်းစားကြည့်啊အဲ့ဒါလေအနိယောဓသမဘက်ကတော့ပြည့်စုံမဆိုင်ကြီးနော်ဟုတ်ဟုတ်သုတ္တဝါဒပါပုဂ္ဂိုလ်တွေကနိယောဓသမဘက်ဝင်စားလားပုဂ္ဂိုလ်တွေကနိယောဓသမဘက်ဝင်စားသလားတဲ့ဆိုတော့အဲလူပုဂ္ဂိုလ်တွေအတွက်တော့ပြောတယ်ပေါ့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေဒီမှာတော့စိတ်တစားရုပ်တွေတော့ချုပ်တယ်ပေါ့နော်นี่ไก่ย่างဖြစ်တဲ့ယုံကြည်ကတော့ရှိသေးမယ်ဒါကတော့လူတွေအတွက်စဉ်းစားကြည့်တာအနာဂံအနာဂံပုံကိုယ်တွေအနာဂံပုံကိုယ်တွေကချုပ်ဝင်စားတယ်အနာဂံပုံကိုယ်အနာဂံပုံကိုယ်အကတိထပုံရောက်သွားတယ်ဟုတ်ကဲ့ဒီရတ္တမဘက်ကတော့ပြင်ဆင်မစားငါဟိုနင်းကိုညှို့တာပဲနောက်ပိတ်ဆုံးလေဆိုတော့ဘာသာကသူဟာအနာဂံမဖြစ်သေးဘူးဆိုရင်တော့သူအနာဂံဖြစ်ပြီးမှရောက်တယ်စားလို့ရတာအဲ့အဲ့ဒီမိကုန်းကလည်းစဉ်းစားသေးရပါမယ်နော်ဟုတ်အဲ့ဒါကို individual assignment အတွက်လေအဲ့ဒါ reference လေးလိုချင်လို့တကယ်လို့ Niroda တမန်တော်ဝင်စားရဲရှိဖို့လို့ချင် reference လာစားရရှာမယ်ကျမဖုံးဖုံးကိုမေးပေးမယ်ဘာဆိုတော့သုံးတောင်ဝါတာပြင်ဆင်မစံပြင်ဆင်မစံဆိုပေမဲ့သူကရုပ်ကောနာရောရှိတယ်ကိုကကြတော့နာရုပ်မရှိဘူးနာနေရှိနေတယ်နော်အဲ့လိုလေးတော့ကျမတို့စဉ်းစားလို့ရတယ်ဟုတ်ဟုတ်အဲ့ဒါဆိုအော်ပြင်ဆင်မစံကျမထင်တယ်မဝင်စားနိုင်ဘူးလို့ထင်တယ်တိလားဟုတ်ကဲ့မဝင်စားနိုင်ဘူးလို့ထင်တယ်ဒါပေမဲ့ဒါကျမတိတ်ကြအောင်မေးပေးမယ်လေဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ပါတယ်ဆိုတော့စာရမှာတကယ်လို့ပြင်ဆင်မစံအဆင့်ကိုပါသွားလို့ဟုတ်ဟုတ်ဟုတ်ဝင်စားတယ်ဆိုလို့ရှင်အဲ့အကြောင်းကိုထည့်ရေးခြင်းလို့ဝင်စားအောင်ဆိုတော့နိယောဓဖြစ်ဖို့အတွက်ကျမတို့ဒီဟိုနေဝပြင်ဆင်မစံကြီးကိုဝင်စားရတာလေနိယောဓသမဘက်ကစမ်းမလို့မဖြစ်နိုင်ဘူးလို့ထင်တာပဲအဲ့တော့ဟိုနိရောဓတမဘက်ဝင်စားတဲ့အစ်စ်နေကိုစဉ်းစားကြည့်မယ်ဆိုလို့ရှိရင်သူကလေဟိုဇန်နေလှုပ်လိုက်ဝိပဿနာလေးနဲ့တက်လိုက်အဲ့လိုမျိုးလေတစင်ငင်းသွားတယ်လေနှစ်ခုပေါ့နော်တမထဝိပဿနာအဲ့တော့ဇန်ကိုတစင်ကျင်းလိုက်ပထမဇန်ကိုနည်းနည်းတော့ပြီးတဲ့ချိန်မှာကျမတို့ရှေ့ဇန်နေတက်တော့ဟာလေကိုကတော့ရူပပြင်ဆင်မဇန်ကိုကကျတော့အရူပပြင်ဆင်မဇန်ဆိုတော့နည်းနည်းဘုံရစိတ်အရာနည်းနည်းလေးကွာတယ်ရှင်ဟုတ်ဝင်စားနိုင်မှုလို့ထင်တယ်ဒါပေမဲ့ကျမဟုတ်ကျမဆရာတော်သိကြအောင်မေးပေးပါမယ်ဟုတ်ဟုတ်ဟုတ်ဒုတ္တဝါရဘုံကရောက်နေတဲ့အနာဂံနေကြီးပဲဆိုလို့ရှိရင်ဆရာမကြီး32ဘုံမကျင်လည်ကုန်တော့ဘောเนาะနိုရတန္တာဆိုတော့လေကျင်းတော့နိုရတန္တာဟုတ်ဟုတ်ကဲ့ပါပြန်လို့မလာတော့ကာမတုပ္ပတိဘုံတွေကိုပြန်လို့မလာတော့နတ်ပြည်လည်းမစင်းတော့ကျွန်တော်တက်တယ်ဘုဒ္ဓမတ္တအကျေစုပါပဲဆရာမကြီးအေးဆက်ပါလေဆရာမဘုဒ္ဓမတ္တဆရာမနည်းနည်းတော့ပြောလို့ရမှာမသိဟုတ်ပါဆရာရပါတယ်ပြောပါအဲခုကဥစားဘူရတ်တမဘာတွေပြောတယ်အဲ့ဒါဆိုရတယ်ဟုတ်ရေးချက်မောင်းလို့ရပဲအဲ့ဒီမှာလေးရေးချက်ဟယ်လိုဟယ်လိုပြောပါအဲဆရာမကြားလားမသိဟုတ်ကဲ့ကြားပါလေဆရာပြောပါအဲခုကနိရောဓတမဘာနဲ့ပတ်သက်ပြီးနည်းနည်းပြောချင်လို့ပါဟုတ်ကဲ့ပြောပါအတမကြားအောင်ရှင်ပါရောတဲ့ဇူအတန်ပိတ်တာပါလေခင်ဗျအတန်ဖွင့်လိုက်ပါ
ตาไปจ้าเลยน้อ sorry ว่าฮะโอ้เอาไปจ้าลำดีสิยามะเออโอเคเปียวไปยามะเออคุณน่ะนิโรธตมะภาคนี้นี่เปียวจริงเหรอสิยามะโอเคเปียวไปสิฮะเออนิโรธตมะภาคอธิก็တော့ तू อ่ะดีกามรูปบุญนาฤอธิก็တော့ฌานตมะภาค10ป้ายได้ปกโกဆိုလို့ရှင်ဒီအနာဂံပုဂ္ဂိုလ်နဲ့ယန္တာဇန်သမာဘတ်၈ပါးရတယ်ဆိုလို့ရှင်သူကဝင်စားလို့ရတယ်ဆရာမဟုတ်တယ်ဇန်သမာဘတ်၈ပါးလို့ရတယ်ဒီကတော့ဇန်သမာဘတ်၈ပါးကမိမ့်မယ်ဆရာမဟုတ်တယ်ဟုတ်တယ်ဆရာပြောတာမှန်တယ်သူအတင်းညိုမှလည်းပါတယ်ဆရာမအတင်းညိုမှဒီဟိုသမာပတ္တိအခန်းမှာပါတယ်နောက်ဆုံးကမ္မထာမှာဟုတ်တယ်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 သမာဘတ်၈ပါးလို့ရတယ်အတင်းညိုကြည့်လာတဲ့လုံလောက်တယ်ဆရာမဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဇန်သမာဘတ်၈ပါးရတဲ့အနာဂံယန္တာမှန်သမျှဝင်စားလို့ရတယ်အဲ့ဒီဇန်သမာဘတ်၈ပါးမရဘူးဆိုတော့ဝင်စားလို့မရဘူးน่ะโหดเดะจังหมดแล้วจังมาไม่อยากอุโลทีเนี่ยโตเปลี่ยนต้วยไล่ดอกเลยบาสรูปะฌานกับอรูปะฌานนี่ไม่อยากดิยาနိုင်ในปู่กูไม่ยาနိုင်ในปู่กูอ่ะแล้วโหไปคว้าเลยยาได้เสียเนาะโอเคๆไปอะไรนี่พี่เสื้อเปลาะไปได้บาเสียเนาะเจซุติมาอะต่อโหโหนิงอ่ะโหต้วมเลยဆိုလို့ရှင်သူนิพพานมั้ยต้วเสียอ่ะရှင်တခြားအရူပတိသူဆက်တက်မှာလည်းမဟုတ်တော့ဘူးထင်တယ်ဟာအဲဒါသမာဘတ်၈ပါးလုံးကိုသူဟိုနေ့ဖြစ်တော့မှာမရဘူးဟုတ်တယ်ဟုတ်တယ်ရဟန္တာရူပဇံ၄ပါးပဲရဟန္တာကဘာလို့ပါလဲသူကဒီအနာဂံပုဂ္ဂိုလ်ဖြစ်တိုင်းရဟန္တာဖြစ်တိုင်းသမာဘတ်၈ပါး၉ပါးမရဘူးသူကဒီဟာရဖို့တော့ပြန်ပြီးတော့ဝတိဘော၅ပါးနိုင်လို့ပြန်ကျင့်မှရရတဲ့ခါကျတော့မှသူကဒီဟုတ်တယ်ဒီရောတဲ့သမာဘတ်ကိုပြန်ပြီးဝင်စားလို့ရတယ်အဲ့တော့အဓိကတော့လောကီလောကီသံသမာဘတ်၈ပါး၉ပါးနဲ့တိုက်ရဆင်ဝင်နေတယ်သူကဆရာမဟုတ်ပါဘူး။ကျေးဇူးတင်ပါတယ်ဆရာမအဲ့ဒါလေးဖြည့်ဆွတ်ပြောပေးတာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်းပြပေးတယ်။ဟုတ်ကဲ့ပါဆရာမသူ reference လိုချင်တယ်ဆိုလို့ရှင်တော့တင်းကြုံမှာရှိပါတယ်ကမ္မထာပိုင်းမှာဖလသမာဘတ်နဲ့ဒီနိရောဓသမာဘတ်အခန်းမှာတေချာရှင်းပြထားပါတယ်ဆရာမ။ဟုတ်ကဲ့ပါ။သူအကျေဒီတဲ့အကျေသိချင်တော့ဝိတုဒ္ဓမြတ်မှာပြန်ရှာလို့ရတယ်ဆရာမ။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမ။ဟုတ်ကဲ့ပါ။ဆရာသွားအထမ်းတိုင်းကြတော့အလားဒီမပါဘူးလေကျမတို့ကကြံတဲ့ဘက်ကလှည့်စင်းစမ်းဟုတ်တယ်ဟုတ်တယ်ဆရာမ तू က तू ကကြတော့ဒီဟိုစရဏနဲ့နည်းနည်းလေးຫນွေသွားတာဘယ်ဘက်မှာပါဘူးဒီဘက်ကကြတော့ तू तू ကစစ်စင်းစစ်ပြန်ပြီးပြန်ပေါ်သွားတာနောက်ပိုင်းကျမှ तू ကနေပြောသလိုပဲပထမဇန်ကိုဝင်စားလိုက်ဝိပဿနာရှုလိုက်ဒုတိယဇန်ဝင်စားလိုက်ဟုတ်တယ်အရမဇန်นี่လည်းတစ်ဖြည်းဖြည်းအဲ့လိုတက်ပြီးရှုလို့ရမှ तू ကနိရောဓနေဝနေဝဇန်သူ့သွားအားရပါရဆိုရတာအရမပြည့်စမဇန်မဲ့နေဝဇန်ကလည်းတော့တမာဘတ်၈ပါးလို့ဒီကဒီကချုပ်ထားတာတော့လော့ကီဟိုလော့ကီနဲ့ပြန်ပြီးချုပ်ထားတာဆိုတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်အဲ့လော့ကီဇန်တမာဘတ်၈ပါး၉ပါးနဲ့ပြန်ချုပ်ထားတာသမားကြီးတခေါက်ဆွဲရအောင်လားဆရာမဆက်မေးပါဟာသမားကြီးကျမသိတာတော့လေဟိုဒီဒီရောဒသမဘက်ကအာယုပါဘုံနေမှာတော့မရောက်သူကဝိထုယုံမရှိလို့ပေါ့နော်ဆိုတော့ပါလာပေါ့နော်ဝိထုယုံမရှိလို့ဆိုတော့အစင်တိုင်းမချုံနိုင်လို့ဒီလိုမျိုးပြောကြတယ်ဆက်မေးသောတာပန်ကတော့ဟာရိယဝိထုကိုမှီပြီးချုပ်တယ်လေကျန်တဲ့မက်တွေဖို့တွေကဟာတရားဝိထုကိုမမှီတော့ဘူး။ဒါကြောင့်မို့လို့ဒီဒီဟာတစ်ခုတည်းဆုံးပြတ်လို့တော့မရဘူးထင်တယ်လို့မိ။ဟာ။အဲဆိုတော့သောတာပတ္တိမက်ကတော့ဟာတရားဝိထုကိုမှီသွားပြီလေ။သစ္စာဆန်နေရနေပြီးတော့လို့မျိုးလေဟိုအာယုပါဘုံသုတ္တဝါသားနေတော့မကူးတော့ဘူးပေါ့။သူကတော့ဒီဘုံမှာပြီးဆုံးမှာဆိုတော့ဘုရားပဲနိဗ္ဗာန်မယ်ပြိဋိဘံအာယုပါကိုကူးလို့ရအောင်မယ်လို့ထင်တော့လေအာယုပါဇံနေလဲဝင်စားလို့တော့ရအောင်မယ်လို့တော့ထင်နေတယ်ဆရာမ။ဟဲ့မရဘူးညီမမရဘူး။ तू ကကာမရူပကာမရူပနဲ့ပစ္စောကာရပုံမှာရှိတဲ့ယောဂီသံသမာဘတ်၈ပါးကိုပါလို့အနှက်ဖွင့်လာတယ်။ဒါပြဟုတ်လို့ကာမရူပနဲ့ तू ကပြန်ပြီးတော့ထိန်းလာတာ။အဲ့တော့ तू ကမရဘူးအာရူပမှာလုံးဝမရဘူး။ဟုတ်ကဲ့ခုနခရီးအုပ်ကြီးရောဒီဝိတုဒ္ဓိဟိုကကာကာမရဲ့ဒန်ဒီယငါးခုပဲတခုတခုပဲပြောလို့ပါလားတာတော့ပြစ္ဆောကာမရဲ့ရူပရဲ့ပြစ္ဆောကာရဘုံသာဖြစ်တဲ့တဲ့ကြောင့်အရူပဘုံလုံးဝမရောက်တော့မရောက်တော့ तू อ่ะအဲ့ဒီမှာကာမရဲ့မရောက်ကာမရဲ့ရူပရဲ့ပြစ္ဆောကာရဘုံပြစ္ဆောကာရငါးငါးဘုံမှာရှိတဲ့ပုပ်ကိုဒါကိုဆိုလို့တာအဲ့ဒီမှာရှိနေတာကလောကီသံသမာဘတ်လောကီသံသမာဘတ်၈ပါး၉ပါးကိုရတဲ့ပုပ်ကိုမှသာလေนิโรธตมะบะဝင်စားလို့ရတယ်ဆိုတာသူကဖွင့်ဆိုတာအဲ့တော့ကာမရဲ့ရူပရဲ့ဆိုတော့ဒီပစ္စောကာရ၅ဘုံကိုချုပ်လိုက်လို့ရှင်အရူပဆိုတာသူကအလိုလိုနေနဲ့သူကပယ်ပြီးသားဖြစ်သွားတယ်
แล้วกูน่ะคารีอาวุธเนี่ยจ้ารู้กูเปลี่ยนมีดตัวเส้นดารู้เส้นตัวไว้พี่เส้นดามเองสูน้อตัวอุบะมียานเนี่ยสูรุษน้อยาพารุยาเลยสูรอกูน่ะใส่เสื้ออารมณ์มีนี่ละวุฒิโยกุบะมีละแล้ววุฒิโยกุมีเด็กก็จ้ารู้ใส่เด็กใส่เด็กชกตัวบุตรสูวุฒิโยกุมีโยกินนี่ละพี่น้ออะไรก็จ้ารู้อุบะมียานเนี่ยตัวไว้พี่เส้นดารู้ยามเองไหมตัว reference เนี่ยเนี่ยพี่อารมณ์เจ้าเนี่ยเนี่ยพี่อารมณ์สูรุษกามารูปาสูรุษพี่สาวการะพงมาลอกี้เส้นธรรมะแบบสบายอะไรนักการเมืองอะไรทำแบบปกุสุกุลตัวตีลิงพูนไล่พูนไล่เราจงเวนักที่เช่นงาเจ้ากูเป้โอที่ก็ reference ยูโรยาเลยโอตัวเราเราใช้ตัวตัวยูโรยาเลยตัวจีโรยาเลยตัวธรรมะเจ้าตัวตัวสุรอเลยต้องตั้งว่าตั้งสุรอเวนซาโรยาเลยเอลูเทนโรเลยอะไรจำไม่ได้ยาเลยยาเลยตัวนั้นว่าเรามาเวนซาโรยาเลยตัวเป็นแบบมัสฟีตัวที่สันมาบัชิบาโกบาดีตัวคอนโทรลูร่าถ้าว่ายาวยาวยาวไม่ยาวลงไม่ยาวยาวตัวเองตัวตัวเอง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 ต
บาลูเลยสอโอ้สันชาวเด็กกำลังสีเดสันเนี่ยสานาลาวิโดขอเรสันชาวเด็กกำลังสีเดสันเนี่ยตัวนี้เด็กกำลังสีตู้สาวิโดเตะไล่เดหาผ่านเนี่ยตัวอะไรตัวเต้าด่าวิปัตนาเนี่ยตัวอะไรวิปัตนาตัวอะไรตู้สาวิโดเตะเรวิปัตนาบ่มูดีเลยอะไรบ่มูดีวิโดมาตัวอะไรตัวอะไรขยับได้จังเปลี่ยนชาวด่าอะไรดีสันตัวแบบสิบากูบ้าสุดเปลี่ยนชาวด่าอะไรแล้วเจ้าเราคุณอะโอ้วิโดดิมแม่มาเปลี่ยนมีดอสตาร์ดิเปลี่ยนมีดอโลจีไลพอตัวเปลี่ยนจูมาแล้วตัววิบิงก้าจีไลบ้าทำไมถึงนี่เนี่ยวิบิงก้าจีแล้วก็ราศีเกะเจ้าเชรากูตมรานะวิบัตนาตัวเสด็จเนี่ยมาจีน้าวิโดดีเนี่ยจะเช่าดีกะทำไมถึงนี่เนี่ยวิบิงก้าตัวบีร์เดซี่ลีลาจีมาอย่างดีนะทำไมจึงมีรอลีลาท่าเลยวิบินเราไม่ลีลาอย่างนี้บ้างลีลาจีไรบ้างไหมโอเคที่จะมาเลยใช่ไหมอุโซลินโดพมงเดียงยอจะมีรอที่จะมาเลยพมงเลยกระโดดไปเลยพี่อ๋อใช่ไหมกระโดดไปเลยใช่ไหมกระโดดไปจะมีรอกระโดดจะมีรอลุ้นเนาะเออดารุจะมาฉันทำอะไรก็ผมอาลังเสียเลยทีไรเสียเสียมาอาลังก็มึงตบีรอกรอบไปเลยอะไรส่วนตบีรอดีคนนี้ทั่วไรบ้างไหมเนาะโอเคโอเคเสียมาอีกมาทีไรเล่นในเสียมาทุกส่วนนี่นี่เลยจะทราบว่าจะมาเพียจะมาเยอะไปเลยจะมาฉันตาจะมาที่